ามยากเอามีอังกุญีไปได้95 solution อาเบสกาเปียวเปมาที่95 solution ท่านนั่งมาแม่บ้านอารมณ์ชินนิจาล็อกให้ได้ตูดีเอาพี่เดชตาเบเวปวามาเปียงเลวปวามาเปียงเลวในเช่นจารุตีเทมักกะปวามเด็กเก้ามือเอาตีเทมักกะมีน่าสุดเด็กกุญีนายเอาพิสูนายเอาพี่น้องก็ลมโยเบปวามเปียงเลวเช่นได้ดูเด็กกุญีนายพ่ออัดวัดสบิโรสัสมมาวิญญาลกไก่บิโรเลนิอาจามาเบท่านนั่งมาตะลักโอชิดเต็มไปท่ายาชิปไปใส่ท่าได้ปุ๊บได้เมื่อยาทุ่งชิมาสุไลวิ่งไปพี่บาร์เดชิมันเลยอุ้ยยาลาเปียวละปาลุเปียวอะไรมันเลยเลยพามามาไปเว้นเนี่ยปาลุเปียวอะไรชิลูเดี๋ยวมันเลยอะไร I love you I love youโอเคแล้วทีนี้กงมณีเจ้าปิสิเจ้าซีกั่วเจ้าเปียวปะตัวได้ไดมอนด์อารมณ์ด้วยละคุตันเจเจเลยจ้าจมาเลยละชะดายงมาอะคุโลမျိုးอาเบสกาไม่เปียวอ่ะละจาบีเนาะโหมัสไลงงๆเลเดะอ่ะงงๆเลเดะอ่ะสร้าซัสๆมอซีบัวเยซ้าลุเตะอยวยโหเปียวล่ะเนาะงาหนิအချိန်ကြာလာပြီပေါ့အဲ့လိုကြာလာတဲ့အချိန်မှာပထမဦးဆုံးဒီလက္ခဏာယုံမှာမသလိုင်စီကအာပေစကားနားထောင်ဘူးတဲ့သူများပါလာရှင်ပါလာပါတယ်သိကြတယ်အဲ့ဒီအာပေစကားနားထောင်သွားတဲ့သူတွေဟာ success more စီးပွားရေးမှာဒီနေ့အောင်မြင်နေတဲ့သူတွေပဲဖြစ်တယ်ဒါကြောင့်ဒီลิสต์อาคารเนี่ยมาชื่อในตัวเลยซอซอตรงอ่ะ MC กอมนีปิซีเซกั่วเปียวตัวได้มัสุไลวินเน็ตเวิร์คก็ถั่วได้ไดมอนด์เนี่ยโหลမျိုးပဲအကုန်ไดมอนด์ဖြစ်မယ်ရှင်အားရပါတယ်ခြေနဲ့ပါတယ်ဒီလိုမျိုးကိုဘဝမှာအောင်မြင်မှုတွေကိုပြန်လဲမျှဝေပေးရတာကိုလဲပီတိဖြစ်ပါတယ်ဒါကြောင့်ဒီနေ့มัสุไลวินအပိစကားအစီအစဉ်မှာဆိုရင်မဒလန်ဝင်းတို့၅နှစ်တာကာလလက်တွဲလောက်ကင်လာပြီးတော့တိုင်းရင်းသားပေါင်းစုံအောင်မြင်လာတဲ့သူတွေရှားပြားကြင်ပါတယ်အပြင်မှာတလကို5,000ဘတ်ရတဲ့သူဆိုတာလေမတွေ့ဘူးမမြင်ဘူးခဲ့ဘူးမဒလန်တို့လည်းမမြင်ဘူးခဲ့ဘူးဒီစီးပွားရေးမလုပ်ခဲ့အချိန်ကအဲ့တော့ဒီနေ့မောင်လေးညီမလေးတို့ကိုမြဝါထင်ထင်ရှားပြခြင်းပါတယ်မသလန်ရဲ့ upline ဖြစ်တဲ့ကိုမင်းကျော်ဦးမေးဘူးပါတယ်သူမေးတဲ့မေးခွန်းလေးအရင်ကြိုက်ပါတယ်အဲ့ဒါဘာလဲဆိုတော့မိတ်ဆွေတို့တဲ့မိုးပေါ်မှာตาနေတဲ့လမြင်ဘူးလားမြင်ဘူးလားနေမင်းကြီးကိုရောမြင်ဘူးလားလောကကြီးထဲမှာကဘာကြီးထဲမှာတကယ်ရှိတယ်ဆိုတာယုံလားမယုံပါနဲ့မြင်ပဲမြင်ဘူးတာဟုတ်လားအဝေးကပဲမြင်ဘူးတာကိုယ်ကင်ကြည့်ဘူးလားမကြည့်ဘူးသွားပြီးတော့မှဟေးဒီလကဘာထဲကိုရောက်ဘူးလားမရောက်ဘူးနေမင်းကြီးစီရောသွားဘူးလားမသွားဘူးမသွားဘူးဘူးမရောက်ဘူးဘူးအပြင်မှာပဲဟုတ်တယ်မလားမြင်ဘူးတာဖြစ်တဲ့အဝေးကြီးမိုင်ပေါင်းများစွာအဝေးကြီးပဲမြင်ဘူးတာအဲ့ဒါလာနေနေမင်းကြီးတွေရှိတယ်ဆိုတာကိုယုံတယ်မလားယုံတယ်ယုံတယ်အဲ့ဒီလိုယုံကြည်တဲ့စိတ်နဲ့ပဲဒီနေ့မဆုလိုက်ရှားပြပေးမယ်အောင်မြင်နေတဲ့သူတွေတကယ်ရှိတယ်ဆိုတာကိုယုံရင်ဒီနေ့မောင်လေးညီမလေးတို့ဘဝဟာနေမင်းကြီးလိုလာမင်းကြီးလိုတောက်ပလာမယ်ဆိုတာယုံကြည်တယ်ချင်းမဆုလိုက်ဒီစီးပွားရေးစလုပ်တဲ့အချိန်ကsuccess more company ကိုလာရောက်ပြီးလေ့လာကြည့်တယ် success more company ကြီးဟာကြီးကျယ်ခမ်းနားလိုက်တာ company ပိုင်ရှင်တွေကိုတွေးလိုက်တဲ့အခါမှာလဲ company ပိုင်ရှင်တွေရဲ့ပြောတဲ့စကားပြောတဲ့စကားလုံးပထမပိုင်းမှာ lead step ပိုင်းမှာဖွင့်ပြသလိုမျိုးသူဘာကြောင့် success more company ကိုတီထောင်ထားသလဲဆိုတဲ့ရည်ရွယ်ချက်ကြံတဲ့သူတွေတော့ဘလို့နားထောင်လိုက်လဲမသိဘူး
มาสุไลปฐมอุซงลีสตันนาถองแก่ได้เฉยอย่างนี้ดีเนดีเฉยที่กอมนีปั่นชินเปาะได้วิดีโอไฟนาถองไล่ได้เจ็ดติ้งเปลี่ยนๆทับีแม่เยจาตรงชินโลกอีมาทีโลลูမျိုးတွေလဲရှိတာလားပြီးရင်အဲ့ဒီလိုလူမျိုးတွေကိုငါတီးခွင့်ရတာကံကောင်းလိုက်တာလောကကြီးကိုမြင့်တင်ခြင်းနဲ့သူလူအများကိုမြင့်တင်ခြင်းနဲ့သူကျမတို့ဘဝတွေဟာအနှိမ့်ဆုံးဆိုတဲ့နေရာမှာရှိနေခဲ့တာမို့လို့ကျမကိုယ်တိုင်ဇီတို့ဘဝကနေရက်တီလာခဲ့တဲ့သူတယောက်မို့လို့သူများတကာရဲ့အိမ်ဖို့ဆိုတာသူများစားပီးသားပကံတွေဆေးရတဲ့ဘဝသူများဝတ်ပီးသားအဝတ်တွေကိုရှော်ဖို့ရတဲ့ဘဝသူများစီးပီးသားဖနှတ်တွေကိုတိုက်ချွတ်ရတဲ့ဘဝအနှိမ်ဆုံးဘဝကရှိနေတဲ့သူတယောက်ဒီလိုလူမျိုးတွေကိုကူညီပေးဖို့အတွက်အစင်သင့်ဖြစ်ပြီးတော့တည်ထောင်ထားတဲ့ Success Small Company ပိုင်ခြင်းတို့ကိုကာရဝပြုပါတယ်ရှင်အရန်လေးစားတယ်ပြီးရင်နောက်ထပ်မဆူလိုက်လေးစားရတဲ့သူဆက်ဆက်မောစီပွားရိုးစပီးလှုပ်လာပိုင်ပြီဆိုတဲ့ကဒီနေ့ဒီချိန်တိဘယ်တော့ခါမှညွန်ကျင်စိတ်ဆိုတာမရှိဘူးမတိတာမေးမတတ်တာသိင်းလမ်းမှားမှာကြောက်လို့တဲ့ပေးပြောပြပေးတွေးတအောင်သင်ပေးစိတ်ချေသီးခံလိုက်ပုံများကိုမိဘတယောက်လိုမျိုးမြစ်တာတွေပေးပြီးတော့မအောင်မြင်မှာစိုးလို့ထွက်သွားမှာစိုးလို့စူးစားခြင်းတဲ့သူတိုင်းမြန်မာနိုင်ငံသားတိုင်းကိုချစ်တဲ့မတ်လန်ရဲ့နီးပြအကြံနဲ့ကာရဝပြုပါတယ်ရှင်ဒီနေ့မတ်လန်ကိုဒီစီပွားရေးဆက်လို့အတွက်လာတက်မသွားတက်မလာတက်ခင်ကလေးကဆက်ဆက်မောယုံဆိုတာဘယ်နာမှချိမှန်းမသိဘူးonline ကနေတီးခဲ့ရတယ်ဆွေမျိုးမဟုတ်ဘူးညီကိုမောင်နှမမဟုတ်ဘူးတငယ်ချင်းမဟုတ်ဘူးဒါပေမဲ့သူ့ရဲ့မျက်လုံးတွေထဲမှာသူပြောတဲ့စကားတွေထဲမှာသူနဲ့အတူတူအောင်မြင်ခြင်းတဲ့သူကိုလက်တွဲခေါ်ဖို့အစဉ်သင့်ဖြစ်နေတဲ့ကျမရဲ့ upline ကာရဝပြုပါတယ်ရှင်ဒီလိုလူမျိုးတွေ success မောမှာအများကြီးရှိလို့မတူလိုက်ကိုတိုင်းဒီနေ့ blue diamond clan elis လို့ခေါ်တဲ့ရာဒူးကိုရရှိပြီးတလကိုဝင်ငွေ7,000,000အထက်ရရှိခဲ့တာဖြစ်ပါတယ်ဘဝမှာတခါမှမမျောလင့်ထားတဲ့ဝင်ငွေလဲဖြစ်တယ်လို့ဘဝမှာတခါမှမရည်ရွယ်ဘူးတဲ့စီးစိမ်ဥစ္စာတွေကိုလဲဒီနေ့ပိုင်ဆိုင်ခွင့်ရရှိပါတယ်အဲ့ဒီလိုမျိုးစီးစိမ်ဥစ္စာတွေကိုပိုင်ဆိုင်ခွင့်ရရှိတိုက်အပြင်ပထမဦးဆုံးဆက်ဆက်မောစီးပွားရေးစလုပ်တဲ့အချိန်တုန်းကတော့တူတူကိုကိုကိုယ်ရည်မှန်းချက်ပဲကိုပြေးဝချင်တာဟုတ်လားဒါပေမဲ့ကိုယ့်ရဲ့ရည်မှန်းချက်တွေပြေးဝလာတာနဲ့အမျှသူများတစ်ခါရဲ့ရည်မှန်းချက်တွေကိုလည်းဖြည့်ဆည်းပေးနိုင်တယ်၊ကူညီပေးနိုင်တယ်၊အောင်မြင်အောင်ဆွဲခေါ်နိုင်တယ်ဆိုတဲ့ကိုယ့်ရဲ့ကျောင်းလေးတန်းပဲနေခဲ့ရတဲ့ main ကလေးတယောက်လူအများရဲ့ဘဝကိုကူညီနိုင်တာဖြစ်လို့အယံပီတိဖြစ်ရပါတယ်ချင်းအဲ့တော့ဘဝမှာဒုက္ခတွေအများကြီးရှိခဲ့ပါတယ်အဲ့ဒီဒုက္ခနဲ့အားလုံးကိုဇွဲလုံးလဝရိယနဲ့အနိုင်ယူခဲ့တာပါချင်းဒုက္ခရှိလို့ success မလုပ်တာမဟုတ်ဘူးဒုက္ခရှိနေတဲ့သူဘဝတိုင်းဟာအောင်မြင်နိုင်ဖို့အတွက်ဇွဲလုံးလဝရိယချည်ရင် success မမှာစူးစမ်းတဲ့သူတိုင်းကိုကူညီပေးနေပါတယ်မဆိုင်တော့ဘဝတွေမအောင်မြင်သေးဘူးဆိုတာဟာမအောင်မြင်တဲ့အလုပ်တွေကိုမလုပ်ရသေးလို့ဟုတ်လားအဲအောင်မြင်နိုင်တဲ့အလုပ်တွေကိုမလုပ်ရသေးလို့ဟုတ်လားအဲဒီနေ့ကိုလုံးနေတဲ့အလုပ်ကအောင်မြင်နိုင်တဲ့အလုပ်တွေလားကိုပုံမှန်နေစဉ်လုပ်နေတဲ့အလုပ်တွေကအဲ့တော့အောင်မြင်နိုင်တဲ့အလုပ်တွေမဟုတ်ရင်မအောင်မြင်တာဟာလဲစမ်းလားမစမ်းဘူးတေးကြတဲ့ငါနေ့စဉ်နေ့တိုင်းစူးစမ်းနေပါလျက်နဲ့ငါဘဝဘာလို့သူ့လိုမျိုးမချမ်းသာရတာလဲထိုင်တွေးဘူးတဲ့သူတွေပြန်မေးကြည့်ပါအဖြေရချင်းချင်းလေးမအောင်မြင်သေးဘူးဆိုတာအောင်မြင်တဲ့အလုပ်ကိုမလုပ်ရသေးလို့ပါကို
โลกเฮเรียรู้กูเปลี่ยนตัวจีได้นองดำไม่อยากบุษงเอร่าเอาเงินดูเบ้เลยทีนี้เป็นมันอะไรเสียงเอร่าเรื่องกูนี่ตัวบีนเอาเปลี่ยนเล่เรดูได้เอาเงินดูพี่ไหนบ้างล่ะพี่ไหนบูมาสู่ไลน์ส่วนใหญ่ทีนี้ลังกาบอมาในยัดดีดีเอ็กเฮยาเรบัวกูเจนนัดเช่นไอ้ยังปีที่พี่เดงาเอริโลโลกเฮโลทีนี้บลูไดมอนพี่ตามามาซาบีตบะลงมามาน้อมามาตเนโกตะทอกเปซาบีรอซัสซัสมอซีบัวเยโกยัดดีเกราโกโกโกปีที่พี่เดเช่นเอ็ดดีโลตีขันนั่งเกโลทีนี้เอาเงินดูพี่ตาเอาไปละรอทีนี้น้ำท่านจะเสียรอมิมิมาชีเรย์เยชินเวเนลูมยาเยบัวโกโตเตลลาอองเลวเปลายาเรขันซาเจตันโบชีจงอาญาตาตะคูผิดเดบัวมาโลจินาเรปี้วะยาเนบีซีเซนอุษาเรอปี้วะยาเนบีดาเดโกมัตุไลกปีติไม่ผิดปาบูโกเยอะเยชินโกมาชีทาบีดาอะเยชินเนี่ยลูมยาฤเยบวะโกโตเต็ดเปียงเลลาอองลุบไปยาได้อะยาตาโกอะชั่นปีติဖြစ်ตาရှင်ตะคาตะเลไอ้มาเนบีเปลี่ยนซินซาจี้เดงาบ่อเลยงาหลูลูမျိုးบ่อเลยดีนี่ตูมยาตะคาเรโกโกเยดาวไลน์ดิก้าดิตะวีวีเนี่ยตั้วနေได้อะคาไดอ๋องาหาตู้เยบัวมาตะไส้ตะใบเลยชูดอกตะเนียเลยอ่ะนี่ตู้โกไม่ต้วยแต่ต้วยแต่อ๋องไม่ลุบแต่ลุบแต่อ๋องเต็มปะไปเกหน่ายลุทีนี้ตูรุดีโลบัวမျိုးยัดชื่อเดจินัดไล่ตาปีติဖြစ်ไล่ตาตะเส็ดเส็ดสินบอมาโกเยดาวไลน์นี่สุตက်อยู่ไล่ใต้มีบะตะหยอกโลမျိုးปีติแม่ยีฤจายาได้บัวชิ่นเอริยาตาหาบาเนมาမလဲနိုင်ပါဘူးဒီလိုမျိုးဘဝလေးကိုပိုင်ဆိုင်ထားတာဖြစ်လို့ဒီနေ့မဇ္ဈိလရဲ့အဖွဲထဲမှာရှိတဲ့အောင်မြင်နေတဲ့သူတွေကိုရှာပြခြင်းပါတယ်ဆော့ဆော့တော့ကပြောသွားတဲ့ကိုနေလင်းစိုးမဇ္ဈိလကိုနေလင်းစိုးနဲ့စတွေ့တဲ့အချိန်တုန်းကဆိုလို့ရှိရင်မိရထားပေါ်မှာမိုးပြန်ရထားပေါ်မှာပထမအဆုံးသူလာပြီးလေးလာတဲ့နေ့သူလဲကိုကိုမယုံဘူးကိုလဲသူ့ကိုမယုံဘူးတယောက်နဲ့တယောက်ယုံကြည်မှုတွေမရှိဘူးဟုတ်တယ်မလားဒါပေမဲ့မယုံတယုံနဲ့သူကိုမယုံတာကဟေးဘာအလုပ်လဲเนาะ तू ကဘယ်လိုလူမျိုးလဲငါ့ကိုလိမ်ပါလားအဲ तू ပုံစံကလည်းခန္ဓာကိုယ်ကကြီးကြီးမားမားနဲ့လက်ဘေးမှာဆွဲလာတာဖျားရုပ်တွေအများကြီးပဲအဲ့ငါသူ့ကိုခေါ်တာဟုတ်တယ်ဒီလူငါ့ကိုဘာလုပ်နိုင်မလဲအဲ့စသဖြင့်ကြောက်ကြောက်နဲ့ပဲเนาะသွားမိတ်ဆက်တော့သွားမိတ်ဆက်တယ်ဒါပေမဲ့ကြောက်ကြောက်နဲ့ယုံကိုခေါ်သွားတယ်ခေါ်သွားပြီးတော့ဘန်ပေါ်ယုံမှာ तू လေးလာတယ်လေလာပြီးတော့ခါကြတော့အသင်းဝင်တယ်အကနေပြီးတော့သူ့နဲ့စကားပြောလိုက်တဲ့ခါတိုင်းဟုတ်ကဲ့အမဟုတ်ကဲ့အမဗာလေးပဲပြောလိုက်ပြောလိုက်ဟုတ်ကဲ့အမဆိုတဲ့နာခံတဲ့စိတ်အပြေဝါရှိတယ်ချင်ကျမရန်ပီတီဖြစ်ရပါတယ်ကျမရဲ့ဒေါင်လိုင်းဘာလို့လဲမတ်လိုင်းရဲ့ညီကိုမောင်နှမဘိုက်ထဲကနေထွက်ထားတဲ့ညီကိုမောင်နှမတွေတောင်သူ့လောက်မတ်လိုင်းစကားနားထောင်ဟုတ်တယ်ပါလေးပဲဒီနေ့ဒီချိန်အထိဒိုင်းမွန်းတယောက်ဖြစ်လို့ဆိုပြီးတော့မာမာနာမရှိဘူးရှင်ပါလေးပဲပြောလိုက်ပြောလိုက်ဟုတ်ကဲ့အမဆိုပြီးတော့မှတကယ်မောင်နှမတယောက်လိုမျိုးမဆုလိုက်ပေါ်မှာသဘောထားတယ်မဆုလိုက်တခါတလေသူ့ပေါ်မှာစေတနာတွေနဲ့ပြောမှဆိုမှရှိခဲ့ရင်တောင်နားလည်မှုနဲ့ခွင့်လွတ်တတ်တယ်မဆုလိုက်ရဲ့ဒေါင်းလိုက်မဆုလိုက်ရဲ့မောင်ဆိုလဲမမှားပါဘူးမဆူလိုက်မှာညီကိုမောင်နှမမရှိပါဘူးမိန်းကလေးတယောက်ပဲရှိပါတယ်မောင်ယောက်ျားလေးတွေမရှိတဲ့အတွက်မဆူလိုက်မောင်တယောက်လိုရှိရတဲ့ဒိုင်းမွန်းတယောက်ပဲဖြစ်ပါတယ်ရှင်သူရဲ့ဝင်ငွေဟာဒီနေ့မဆူလိုက်ထက်တောင်ပို့ပြီးရပါတယ်ရှင်အရန်ပီတီဖြစ်ရပါတယ်တောင်းလိုက်နေကိုအဲ့ဒီလိုကူညီချင်တာစောစောတော့ကသူပြောသွားသလိုမျိုးတလားကိုဝင်ငွေသတန်းတသိန်း 5,200 ဘတ်လတိုင်းရအောင်ကူညီချင်တာပါချင်းမယမင်းခိုင်မဇူလိုင်းနဲ့စတွေ့တဲ့အချိန်က
ซาต้องดูเตียวไปอามาเยอามาพี่บ่บ่มาเต็มบีจอญาท่าเร่กาแฟเลยจะมาเต้าชินเน่เป็นมาเวลุย่ามาเลยสูบีซาต้องดูเตียวพี่พุมาดูแลงเอายงโอ้เพ่ขอบีลาเวไข่เน่ตูโกดันยงมาลาเวเร่ลิสต้าขันเน่โอ้เวไข่เน่ไม่เวงสีบ่ายมาหลบผู้จะมาพิสีลาเวด่าเร่มาดูแลงเอาไอ้ลมโยบโยเก็บอะไรปีรอทีนี้ซาซาสมอสีบัวเยโกตูหลบพี่อะไรเจ้าเยงะมันไหนเนี่ยซาตุยเนี่ยเฉยเนี่ยกะญีมาเตียวโลตะเกญีอม้าเย็นโลမျိုးญาไรญาไรสกาပြောတယ်ตูเจ้าပြောတယ်โกเจ้านี่ပြောတယ်ไอ้หลอเฉยมาเฉยจาลาราเนี่ยเหมะ3ล่ะ4ล่ะจาลาတော့มัสไลงาตูโกပြောတယ်ญีมาเยชิดတော့ชิดတယ်ဒါပေမဲ့အမအချိန်မပေးနိုင်တော့ဘူးအမမှာအသိဖွဲ့တွေအများကြီးဖြစ်လာတဲ့အတွက်ညီမနဲ့အမြဲတမ်းစကားမပြောပေးနိုင်တော့ဘူးဒါကြောင့်မလို့အမကိုခွင့်လွတ်ပါအမသာဒီစီးပွားရေးမှာအောင်မြင်လာပြီဆိုရင်ညီမနဲ့ပြန်ပြီးစကားပြောမယ်အခုတော့ညီမကနေစားအလုပ်လုပ်တဲ့သူအမကစီးပွားရေးလုပ်တဲ့သူဖြစ်တဲ့အတွက်အမတို့အချိန်နေမတူဘူးဒါကြောင့်မလို့အမဒီနေ့ကနေစပြီးညီမကိုဖုံးဆက်ပြီးစကားပြောတော့မှာမဟုတ်ဘူးလို့ပြောလိုက်တဲ့အချိန်မှာตู่มัสไลงโกบลาวที่ชิดตะแลโซราโอตัตเตปยะเดอะอะเนเนตู่มะตวาจินเนเอริตินดานบวยโกจม้าไล่เมอะมะโซบิโรมาไล่ลายินเนดีเนไดโมผิดแค่ดาบาจิเตียวเนเตียวชิชิมิตตาเรปี้เดอะคามามัสไลงโกตู่ซงชงยามาจ๊อกเดตู่ยินพ้วนเสียตู่หามัสไลงผิดเดဘာအကြောင်းညာပဲဖြစ်ဖြစ်တယောက်နဲ့တယောက်တိုင်မင်ကြတယ်ဆွေးနွေးကြတယ်ပြောကြတယ်ဒီနေ့ဒီချိန်ထိအလောက်ကိစ္စမှမဟုတ်ဘူးမတ်ဇူလိုင်မှာဂျုံနေသွားလို့မတ်ဇူလိုင်အတွက်မတ်ဇူလိုင်နဲ့လိုက်ဖတ်တဲ့ဝတ်စားလေးမြင်ရင်မတ်ဇူလိုင်ကိုဝယ်ပေးတယ်မတ်ဇူလိုင်ကြိုက်တတ်တဲ့အစားအစာလေးမြင်ရင်မတ်ဇူလိုင်ကိုချက်ကျွေးတယ်သူ့အိမ်မှာရှိတဲ့သူ့ယောက်ျားတော်သူချက်ကျွေးခြင်းမှာချက်ကျွေးမယ်မတ်ဇူလိုင်သူ့အိမ်သွားပြီဆိုတာနဲ့အစင်သိမတ်ဇူလိုင်ကိုချက်ကျွေးတယ်အဲ့တော့မဇ္ဈိမနိုးတွေဒီလိုရက်တီလာတဲ့9နှစ်တာကာလမှာမဇ္ဈိမလိုက်တာဒီစီးပွားရေးမလုပ်ရင်ဒီလိုချစ်စရာကောင်းတဲ့တကယ့်မောင်နှမအရင်လိုညီမအရင်လိုရှစ်ခင်စရာကောင်းတဲ့သူတွေနဲ့တွေ့ခွင့်ရမှာမဟုတ်ဘူးသိကြတယ်ဒီနေ့သူ့ဘဝလေးဟာဒိုင်းမွန်တစ်ယောက်ဖြစ်ပြီးတော့ตายနေပြီအောင်မြင်နေပြီတလောက်ကိုဝင်းဝေသုံးသိမ့်ပတ်ရနေပြီမဇ္ဈိမကမကျေနပ်သေးပါဘူးသူ့ကိုလည်းတလောက်ကိုဝင်းဝေသတန်းသသိန်း 5,200 ပတ်ရအောင်ကူညီအောင်ပါပါရှင်ဒိုင်းမွန်မောင်လေးရဲလင်းနိုင်ဖြစ်ပါတယ်ဆက်ဆက်စမောစီးပွားရေးစလုပ်တဲ့အချိန်ကအွန်လိုင်းမှာတင်ယူတယ်လေ့လာတယ်ကိုဗစ်ကာလအချိန်မှာအဲ့လိုကိုဗစ်ကာလတွေဖြစ်နေတော့သူနေစားအလောက်ကထွက်လာတယ်မဆူလိုက်စီကိုအမကြီးကျွန်တော်နေစားအလောက်ကထွက်ရင်ကောင်းမလားဆက်ဆက်စမောလုပ်ရင်ကောင်းမလားတဲ့အမကသူ့ကိုပြောတယ်ငါမောင်ငါမောင်သာတကယ်စူးစမ်းမယ်ဆိုရင်နေစားအလောက်မှာတလောက်ကိုတထောင်ရတယ်လို့ဆက်ဆက်စမောစီးပွားရေးမှာမလဲငါမောင်စူးစမ်းလို့နိုင်ပါတယ်လုံးလို့နိုင်ပါတယ်အဲ့တော့ငါမောင်တကယ်စူးစမ်းခြင်းနဲ့ဆိုရင်အမလမ်းပြပေးမယ်တင်ပြပေးမယ်အမပြောတဲ့အတိုင်းလုပ်မလားလုပ်မယ်ဆိုရင်ရနိုင်တယ်အမကျွန်တော်လုပ်မယ်တဲ့ဒီနေ့မဇ္ဈိမလိုက်ဘာပဲတင်တင်ဘာပဲပြောပြောစင်ကြေမပေးဘူးလက်တွေ့လုပ်တယ်သူကိုယ်တိုင်လက်တွေ့လုပ်ဆောင်တယ်အပ်လိုက်အစင်းစင်းပေါ်မှာအနှုတ်လက္ခဏာဆိုတာမရှိဘူးdownline တွေလှုပ်လှုပ်မလှုပ်လှုပ်ငါလှုပ်မယ်မဆူလိုက်နဲ့ရီမန်းချက်ချင်းတူတဲ့သူဖြစ်တယ်တင်ပြပေးတဲ့နေရာမှာအရေးချင်းကိုကိုကိုအမြဲတမ်းမြင့်တင်နိုင်တဲ့ခေါင်းဆောင်တစ်ယောက်ဖြစ်တယ်အမြဲတမ်းအတူတူသွားအတူတူစားအမြဲတမ်းချစ်စရာကောင်းတယ်ရုံနေမှာတွေးလိုက်တိုင်းဘယ်တော့အခါပဲဖြစ်ဖြစ်မာမာနမရှိဘူးဒီနေ့ဒီချိန်ထိစတွေ့ခဲ့တဲ့အချိန်ကနေစပြီးဒီနေ့ဒီချိန်ထိတယောက်နဲ့တယောက်မောင်နှမအရင်ချာသေးလို့ရှစ်ခင်ကြတဲ့သူတွေဖြစ်တယ်တခါတလေမှာယောက်ျားလေးတယောက်ဖြစ်တဲ့အတွက်မဆူလိုင်ဘက်ကပြောတာတွေဆိုတာတွေမကြိုက်တာတွေရှိရင်တောင်မှဩငါအမဟာငါကိုအောင်မြင်စေခြင်းနဲ့သူတယောက်ဖြစ်တယ်ဆိုတော့မဆူလိုင်ပေါ်မှာကရုဏာပြန်ထားပေးပါတယ်
ตาอู้ว่ามีตาตาอู้ก็เสียดนานเนี่ยยัดดีลากันเลยทีนี้ไดมอนก็มาสั่งยันนวมาปัทมาอู้ซ่องอยู่ไหนเนี่ยตุ๊ดเดียวผิดไอ้ที่เราไดมอนสู้ก็ปัทมาอู้ซ่องสู้คู่ไหนนะพี่เราหน้าท่านดูเรื่องเลยเมียนเมียนซันซันไดมอนอยู่เจนลาวต้องอาปีกันเลยตุ๊ดเดียวผิดเลยตีจ้าเลยทีนี้มองเลยเยลี่ไหนหามาสั่งยันด้วยอากูยาเลยตุ๊ดเดียวมันนายพ่อซีด้วยอากูยาได้ดูเดียวพี่ลูกดีแท้ตุกอเอาเมียเอากูนี่ออกมาบ้าตุกอลอยอไดมอนยันพี่เช่นนะแต่ตอนตุกอลอยอไดมอนพี่เอากูนี่มาบ้าเช่นแต่ยังดูเลยไดมอนยังมานั่งเทลูทีนี้แต่ยังดูเลยพี่แต่ฉันแต่ยังดูมันไรเอ๋ยสัสสมอสีบัวเย่มาจมารู้เว้ยเราเล่ากันลาได้เช่จมารู้ฉันรู้มีอะไรเปล่าเลยนี่นู้นเล่าไหนมาไม่เข้าผู้งารู้ดิท้ายนั่งมาเนรจาบีประตูมามันเล่าไหนแกบูมาเอาเมียไหนบูฉันรู้มีอะไรฮะดีโลเล่าเดมันเล่าจาบูแต่เจ้ามันโลเอาเมียมาไม่เข้าผู้เลยเอ๋ยท่ากูจมาก็เล่าปีจันเน่เลยน้องยามาไหนงามาเนรงว่ามีตัวพกบีดออกมาเมื่อตู้บีดอเนี่ยเร่สู้ๆเปียๆเนี่ยเนี่ยเร่บัวโกยินน่ะล้นลุบ่วยยาปัญญาตะเตี่ยวผิดไปแม้โกหนีได้เนี่ยโกหนีได้မြို့ไหนมาโกโกอขွင့်ล้านนี่ไม่เป็นနိုင်แก่ลุมีบ่าฤโกก้องๆมอมๆท้าจินล้นลุท้ายနိုင်ငံมาနှင်းအနှဲငယ်လေးရောက်ချီလာပြီးဆက်ဆက်စမောစီးပွားရေးနဲ့တွေ့ခွင့်ရတဲ့အချိန်အစွမ်းကုန်စ조사ခဲ့တယ်จม้าเยลูမျိုးတွေအတွက်จม้าเยတိုင်းရင်းသားတွေအတွက်จม้าစံပြလောက်ပြမယ်ရှင်းတယ်จม้าအဲ့ဒီလိုလောက်နိုင်ပြီဆိုရင်လူအများကိုจม้าပြန်လဲကူညီမယ်ရှင်းတယ်သိကြပါတယ်မတ်တလိုင်ယုံကြည်တယ် success more စီးပွားရေးမှာလူများကိုကူညီနိုင်တဲ့ခေါင်းဆောင်ဖြစ်မယ်ဆိုတာယုံကြည်တယ်ချင်းညီမလေးဟာပညာတတ်ဖြစ်ပေမဲ့လို့ပညာတတ်ဘွဲရဖြစ်ပေမဲ့လို့ ego မရှိဘူးဒီနေ့ဒီချိန်မှာမဇ္ဇူလိုင်လိုចောင်းလေးដើមနေခဲ့ရတဲ့သူတယောက်စီမှာနီးပြတယောက်ဖြစ်နေတတ်မှတ်ပြီးတော့เนาะခံယူပြီးတော့လက်တွေ့လှုပ်ဆောင်နေနာခံစိတ်အပြေးဝါရှိတဲ့သူတယောက်ဖြစ်တယ်ဒါကြောင့်မဇ္ဇူလိုင်အရန်ချစ်ရတဲ့နေရာမှာပါပါတယ်သူ့ကိုလည်းမပစ်ထားဘဲနဲ့အောင်မြင်သည့်ပန်းတိုင်အထိဆွဲခေါ်သွားမှာပါရှင်ဒါတော့မဇ္ဇူလိုင်နဲ့အတူတူနေခဲ့တဲ့ညီမလေးယူရလွင်ဖြစ်ပါတယ်တဝဲတိုင်းရင်သူလေးဖြစ်ပါတယ်ကျမရေးတွေမကောင်းဘူးဆက်ဆက်သမောစီပွားရေးလောက်တဲ့အချိန်မှာမျက်လုံးတွေကဝါအသားတွေကဝါမှတ်မိသေးတယ်တဆက်ဆက်ပွဲကိုခေါ်သွားတဲ့အခါမှာသူများတခါတည်းကပြောတယ်ဇူလိုင်ဝင်နင်ကျမရေးမကောင်းတဲ့သူကိုခေါ်လာတယ်ပွဲခန်းထဲမှာတခုခုဖြစ်သွားရင်နင်တာဝန်ကျမယ်နော်တဲ့သူပုံစံဝင်ကြည့်လိုက်တာတကယ်မပြောကောင်းမဆိုကောင်းရေးချေတောင်မှအသက်ရှင်ခွင့်ရမှာမဟုတ်ဘူးလို့တောင်ထင်လို့ရတယ်အဲ့ဒီလိုတွေဖြစ်နေတဲ့အခါမှာမဇ္ဇူလိုင်ရဲ့စိတ်ထဲမှာကရုဏာတွေထားပြီးတော့ဩငါညမလေးကျမရေးမကောင်းချဘူးညမရေးရှားဆောင်လက်ပတ်တော့ SOD တော့နော်ငါညမနှလုံးမကောင်းတဲ့အတွက် Aura Smin တော့ဆိုပြီးတော့မှမဇ္ဇူလိုင်ပြောတဲ့အတိုင်းယုံယုံကြည်ကြည်နဲ့တယောက်နဲ့တယောက်မတွေးရခင်ကလေးကချွန်ဖော်ယုံမှာကိုတိုင်သွားပြီးတော့ထိုင်းစကားတစ်လုံးမှမတတ်ဘဲနဲ့ဘယ်တော့ခါမှဘဲမှမသွားဘူးတဲ့သူတယောက်ကမတူလိုင်းကိုအွန်လိုင်းမှာယုံယုံကြည်ကြည်နဲ့နားထောင်ပြီးတော့သူကိုယ်တိုင်သွားဝယ်တယ်ရှယ်ယာဝင်ဖြစ်တယ်အကနေပြီးတော့ဘန်ကောက်ကိုရောက်လာပြီးတော့မတူလိုင်းနဲ့အတူတူနော်အိတ်ဆက်ကတိဘွားတွေကနေလာပြီးတော့ဒီနေ့အမလာယာဒုနဲ့အပျော်လေးစစ်စစ်မိဘပေါ်မှာအားထားစရာနော်မိဘတွေကိုအာဘယ်လိုပြောမလဲအားကိုးစရာမလိုဘူးကိုရှောက်ပေါ်ကိုရက်တည်နိုင်တယ်နော်ဒီနေ့ main ကလေးတွေဟာအများအပြားယောက်ျားကိုအားကိုးရတယ်ယောက်ျားပတ်စံချီးတဲ့ယောက်ျား online ပေါ်မှာတွေ့လားပတ်စံချီးတဲ့ယောက်ျားအသက်ကြီးကြီးဆိုလဲယူမယ်ဘလို့လူမျိုးလဲယူမယ်ဆိုတဲ့အထဲမှာဒီနေ့မယူရလွယ်မပါဘူးသူဝင်ဝင်နဲ့သူရက်တည်နိုင်တယ်ရှင်သူဝင်ဝင်နဲ့သူသူ့ခြေောက်ပေါ်သူရက်တည်နိုင်တယ်ဒါကြောင့်မလို့ဒီနေ့အရန်ရှိရတဲ့ညီမလေးကိုလည်းမပစ်ထားခဲ့ပါဘူး success boss စီးပွားရေးမှာတဝဲတိုင်းရင်သူတိုင်းရင်သားတွေနောက်ထပ်အများကြီးတိုးတက်လာစေဖို့သူ့ကိုလည်းဆွဲခေါ်ရမှာဖြစ်ပါတယ်ညီမလေးခေမိုးမိုးရုပ်ရှင်မင်းသမီးအလားဒူချောမွန်လှပတဲ့သူတယောက်ဖြစ်ပါတယ်သူ
success มอสีบัวยูสัตว์เต็มเวลาเรื่อยๆ the success symbol เต็มๆขามามาดูนายกูพับบีร้องงูเลยอามาเลยจม่าเอริ symbol มาอัลลาซงไดมอนพิชเน่เลยแต่จำรู้ดีเนี่ยไดมอนพิบุสว่างงูจูซานีบาร์เลยยม่ายม่าเยสเป็นเลยเรื่องยังไล่เด็กขามายม่าเนี่ยมันไล่ผู้ยม่าก็สเปนเชนเนี่ยไล่เดลูกเยอะหรอมาดูนายเบียวสก้าวหน้าทางบีรอสเปนเชเชเลยเนี่ยล่าสุดไดมอนพิพูจูซาบ้าเมโซบีทีเนี่ยไดมอนพิพูด้วยยังโจเต็มบีสเปนเชท้าบาร์เลยเด้อไอ้ดีย่ามาเลยฮะสุยเนาะกาบยาดูเล็บพิบาร์เลยโมเน่กี่ยเนาะกาบยาดูเล็บพิเต้เงี้ยๆน้องว่าตู้รู้เยอะอยู่อามาโซโลชินโมดวินส่วนชีช้าจะยังนิยามชีบูเอ็งวาลงเอ็งดังเลยเนี่ยไปเลยอันนี้ด้านเยจีเด้เนาะอยู่อะไรเดี๋ยวมาป่าเลยอะรอเงี้ยๆเลยเด็กอ่ะเด็กที่เนี่ยขี้กาลายมาเก้าวุโสระฮะจะมาดูเงี้ยๆเลยเขาเลยบัวเด็กอ่ะจังเตยเนี่ยเนาะกูรู้เปลี่ยนปองเนี่ยจีเปลี่ยนแกอ่ะล่ะผิดแต่เจ้าไม่รู้จม้ารุမြန်မာနိုင်ငံကြီးတိုးတက်ပြောင်းလဲလာအောင်ကုညီမယ်ဆိုပြီးရုပ်ကလေးလှသလောက်စိတ်ထားကောင်းတဲ့သူလေးပဲဖြစ်ပါတယ်အကြောင်းမလို့သူ့ကိုလည်းပဲဒီစီးပွားရေးမှာအလားဆုံးဒိုင်းမွန်တင်မကကြီးမြတ်တဲ့เนาะကြီးမားတဲ့ဒီထက်သူကြီးမှန်းထားတာထက်ပိုတဲ့ဒိုင်းမွန်ဖြစ်အောင်ကုညီသွားမှာဖြစ်ပါတယ်ရှင်အဲဒီအရတော့ชั้นเนาะชั้นปีเนี่ยก็ชั้นตันยินตาเลยป่ะเนาะตูอ่ะဆိုလို့ရှင်อเปรดิเมรีชั้นตันยินนะဆိုပေမဲ့ชั้นစကားတော့မတက်ဘူးငငယ်လေးတွေကဖေဒီเมรีเนี่ยเนาะအဲ့လိုမျိုးဝေးกว่าပြီးတော့အလုပ်တွေလုပ်ရတာဖြစ်တဲ့အတွက်ชั้นปีတွေမှာမနေရတာဖြစ်တဲ့အတွက်ဒါပေမဲ့လည်းအရန်ယိုအေးလွန်းနေအေးစေးလွန်းနေလူလဲကြောက်တတ်တယ်ဆက်ဆက်မစီပွားရေးကိုစလုပ်တဲ့အချိန်တော့ဆိုလို့ချင်းမဆုလိုက်အပေါ်မှာလီစတက်တက်ပြောခိုင်းမှာဆိုလို့မဆုလိုက်နဲ့မတွေ့ဘူးအဲ့လိုမျိုးကြောက်တက်တဲ့စိတ်ရှိတယ်ဒါပေမဲ့ဒီနေ့ဆက်ဆက်မစီပွားရေးမှာအဲ့ဒီလိုကြောက်တက်တဲ့သူတောင်မှတလားကိုနှစ်သိန်းပတ်အထက်ရရှိနေတဲ့အမလာယာသူရရှိထားတယ်စကားမပြောတတ်ဘူးလူကြောက်ပါတယ်ဆိုတဲ့သူတဖြည်းဖြည်းနဲ့ဒီအလုပ်ကြီးဟာตุ๊ปั่นวินเจมาหลูจောက်တယ်ဆိုတာသူ့ကိုလိန်နေသူသူ့ပေါ်မှာမကောင်းတဲ့သူတွေကိုจောက်တာဟုတ်လားသူ့ပေါ်မှာစေတနာထားတဲ့သူမေတ္တာထားတဲ့သူသူ့ကိုမောင်နှမလို့ရှစ်တဲ့သူတွေမှာ तू จောက်ပါမလားမจောက်ဘူးအဲဒီလိုမျိုးရင်းနှီးလာတာနဲ့အမြဒီနေ့ success more စီးပွားရေးမှာအောင်မြင်လာအောင်လုပ်နိုင်တာပဲဖြစ်ပါတယ် okay ဒီနေ့နောက်ထပ်မဇ္ဈိမရဲ့ G1 ဖြစ်တဲ့မောင်လေးတက်နိုင်ဦးကိုတက်နိုင်ဦးပါဆိုလို့ရှိရင်ထိုင်းနိုင်ငံမှာနေလာတာသူ့ဘန်သူလေးအေးအေးဆေးဆေးနေတယ်စက်ရုံလှုပ်လှုပ်တယ်လှုပ်ပြီးတော့ပြန်တယ်ပြန်ရင်တရှင်းနားထောင်တယ်နော်တရှင်းဒါအပျော်ပါဝါသနာပါတယ်တရှင်းနားထောင်ရတာဝါသနာပါတယ်တရှင်းဆိုရတာဝါသနာပါတယ်စိတ်ထဲမှာသူတို့မှာအပူပင်မရှိဘူးမတ်လိုက်ဒီနေ့ဒီချိန်ထိသူနဲ့လက်တွေလောက်ကင်လာတဲ့ထဲမှာတတ်နိုင်ဦးဒေါသထွက်တာတခါမှမမြင်ဘူးသေးဘူးတတ်နိုင်ဦးစိတ်ဆိုးတာတခါမှမမြင်ဘူးအဲ့လောက်ထိနော်စိတ်အေးစေတဲ့သူတယောက်ဖြစ်တယ်ဒါတွေဟာအရန်ကောင်းမွန်တဲ့အချက်ဖြစ်ပါတယ်သေးကြတယ်ဒီနေ့သူတို့ကိုယ်တိုင်မဇ္ဈိမနိုင်တော်လို့သူတို့ကြံတာမဟုတ်ပါဘူးသူတို့တော်လို့ဒီနေ့မဇ္ဈိမနိုင်နဲ့အတူနေလို့ရတာပါမဇ္ဈိမနိုင်တို့ဒီစီးပွားရေးလုပ်တဲ့အခါမှာမဇ္ဈိမနိုင်တို့ဟာအမြဲတမ်း a love ဖြစ်နေတဲ့သူတွေနော်အမြဲတမ်းစိတ်လှုပ်ရှားရင်ခုန်နေတဲ့သူတွေဖြစ်တယ်အဲ့လိုလူမျိုးတွေဟာဒီလိုအေးဆေးတဲ့သူတွေကိုဆွဲခေါ်လာနိုင်ဖို့ဆိုတာသူတို့ကမဇ္ဈိမနိုင်ကိုနားလည်မှုပေးနိုင်မှာပဲရတာနော်သူတို့ရဲ့ပင်ကိုစိတ်အေးစေးတာတွေကြောင့်မသလိုက်နဲ့နေလို့မရဘူးတယောက်နဲ့တယောက်မေတ္တာတွေမရှိဘူးမသလိုက်ရဲ့စေတနာတွေကိုသူမမြင်တတ်ဘူးဆိုရင်လေဒီနေ့ဒီစီးပွားရေးမှာကြံမှာမဟုတ်ဘူးဒါကြောင့်ဒီနေ့မသလိုက်ဒီနေ့ဒီချိန်ထိကိုနေလင်းစိုးနဲ့ထတ်တူပဲနော်ဟုတ်ကဲ့ဘာပဲပြောလိုက်ပြောလိုက်ဘာမှမငင်ဘူးဘယ်တော့ခါမှမငင်ဘူးရာသူကြီးကြီးရလာရင်တောင်မှဒီနေ့ငါရဲ့ဒေါင်းလိုင်းတွေရှေ့မှာငါရဲ့အဖွဲ့အစည်းတွေရှေ့မှာငါဟာကောင်းဆောင်တယောက်ဖြစ်ပြီးတော့เนาะဒီနေ့ဒီချိန်ထိဟိုးအစတွေကအခုအချိန်နောက်မှမဆုလိုက်ခိုင်းသမျှအကုန်လုံးဆက်ကိုင်းเนาะဘာဘာလဲဆက်ကိုင်းတဲ့နေရာတွေမှာပေါ့စသဖြင့်နောက်ွယ်ကနေပြီးတော့အဖွဲ့စည်းကိုပံ့ပိုးပေးတဲ့နေရာမှာအမြဲတမ်းနေတဲ့သူတယောက်ဖြစ်တယ်
เบโดะขามาชื่อมางานเนี่ยแม่สบีใส่มาทาไปเนี่ยงาพ่วยสีเอาเมียยิ่งปีองงานนอกกันเนี่ยบาเบลลุกไปยาลุกไปยาสุดเลยตุ้มโยบีไปเอริโลใส่ดำโยชีเรตัวมันสุนัยกูได้ทีนี้ยันเลซายาบาร์เลยตาหามันสุนัยมาอันนี้นี่แหละเชฟพี่เด็กตุ้มเราใส่ไม่ใช่ไหนมูเนาะอ่ะแล้วทีนี้ตู่รู้เยอาตาเจมาสุนายเยอาตาเจเดนเนปังบีรอเนวัจีตคูลงกูเทิงเทิงลาราพี่เดเตจาร์เดตู่หามาสุนายด้วยมาชิมพี่โลอัดเดตู่เดียวพี่เดถ้าจะเอาเมียนที่ปานไหนที่สวยขอตัวยาออกมาบ้างเช่นองลีฮาวเวอองลูกขอบาร์เดสฟายายาดูเช่นพี่บาร์เดซัสซัสมอสีบอยเอมาลูกเฮงอาโซเยสังเกตดับบูบูเนบอลงบัวเป็นยามาชิเลไอ้ลมโยตัวเดตู่เดียวพี่เดอาก็จะยังวาดนาปาร์เรดูพี่เดตีจาร์เรทีนี้ตู้เย่วาดนาปาร์เรเช่าสัสสมอสีบายมาเอาเงินสีดาเบ้บอลลงพ่วยสุราฮะสีลงมูชิยาเรนิญญมูชิยาเรเขาเต็มละไอ้ตอนทีนี้ตู้วาดนาปาร์เรอาก็จะบอลลงที่เช่ามาบอลลงวาดนาปาร์เรดูเรียบละไอ้ตอนสัสสมอสีบายฮะอภิเอมานิโนบ้าวาดนาเบ้ป้าป้าเอ็ดีอภิเอมาปาร์เรวาดนาเนสัสสมอมาลาบีใช้เสบีเราเล่าตามไม่สุ่ยกูหาเว้นเอาลมิโอสฟายยาอยากดูเนตลากูตัดเองกูไปยาชินายมาเลยอะไรดีเนี่ยตัววาดนาปาร์เรบอลลงเล็กแค่เนี่ยเนาะอภัยสีด้วยเล็กกูยี่เปย์เนี่ยอภัยสีไล่เล่าตาเอาอากูยาเรตุติเอาพี่เดตีจาเรพี่ตาเรเย่เย่เนี่ยมาดูเลยตัวเมียจะเป็นยาบ้าเป็นมั่วน้องมองเลี้ยวลมโยตั้มมาบีรอกูมาเตี้ยวลมโยเลี้ยวมูชีเดจะใช้เนี่ยมาตู้บันตู้เปล่าไปใส่ซะใส่ซะมาตู้ไลน์โซโลเชียมเย็นยูเตเลี้ยวได้ตู้เตี้ยวพี่เดตาเรียห้ามาตู้ไลน์เย่ปีที่พี่อะไรเช็ดพี่เดตาจังตู้รู้กูเลยพี่ทากเอลูมียาบาบูสวยขอตัวยามาพี่ป่าเลยตัวเรามองเลี้ยวเวียอังพี่ป่าเลยตู้ตู้บ้าไปสเปียยาดูชีมาตู้ไลน์พ่อเรามามาตู้ไลน์ปูตัวเราตู้รู้เลยฮะเอ๋บ้าเลยเอเอซีซีดีดีเนี่ยเนี่ยไอ้เราไม่ได้ไปพูดเลยมาไอ้เอเอซีซีดูเรียบจังเลยไอ้เอเอซีซีดีดีเนี่ยเนี่ยเลยเนี่ยเนาะมีอะไรสมัยจะจ่ายวุ้นซาตัดเลยมันเลยมันมีบาดเลยสัสสมอสีบอยเลิกให้ได้ใช่น้องว่าสูรุ่งเช่นตัวยังกาเรียวกาคังคังเรียวยูตุเตตุเดียวพี่เดไม่ได้ไปมอเตอร์โชว์สูบีดอกกาตัวจีเรียนี่อ่ะมาเนาะตัวไล่จีเรียนไล่จีบีดอกมาไอ้เด็กจโนดีกาเวนไอ้เอาจูซามีเราลุงเอ๋เดียวแต่เนี่ยเสจจวินเจมากูไปกันเนี่ยกูไปเองเนี่ยกูไปวิงเวเนี่ยกูไปไม่มาเนี่ยบ่เนาะตุ้มยาไปไม่มาพอกูไปเนี่ยไม่มาแต่ช่วยเจ้าสิเลยตุ้มยาไปเนี่ยไม่มาเนาะกูไม่มาแล้วนะแล้วตัวเจ้าเรากูไปสิเลยแล้วกูไปแล้วทีลมย้อนเลยกูบอกว่ามายัดดีลานังเกเรคลีเรยันชิจูเรบาลุเลยคือลุงเอ๋เดียวเนี่ยเนี่ยแต่เนี่ยเสจโสรามยังมาไหนงั้นมาฮัลโหลจะเคลียป่วยตัวลูลูน้อลาวซาลงเลยเลยตัวลูลูเนี่ยเชิงกงนี่ได้ดูเลยยังจะไม่ใช่ไหนล่ะใช่ไหนเนี่ยทำไมไม่ดีเนี่ยดีเนี่ยมากูชิดเอาบอกกูยัดดีไปแล้วโจซาพยานไหนเนี่ยน้าทักคิดลุงเอรูเนี่ยสามพยานกองตรงนี้ไปพี่ป่าเลยจ้ะมองเลยเสียเล่มพี่เด้ไทยไหนงั้นโอ้สาดเลยแล้วยกไก่ลาเลยชมบุรีโลเนียมิโอมาเนี่ยเนี่ยพี่รอทีนี้สัสสมอสีบายโอซาเตนโลกไก่เนี่ยใช่ไหมเฮ้ยตัวขอกองเนี่ยมองเลี้ยวพี่เดมาตัวไหนบาเปียวเลยเปียวไล่เดแตงโกยำยำซันซันเพชรทุ่งยันเนี่ยตัวไหนเนี่ยตัวเดียวพี่เดปีนี้ตุ้มยาจะแทบตาเลยไอเดียกองเนี่ยสิเลยลูกยาโอเปียมีกุญีปีไหนเนี่ยตัวเดียวเลยพี่เดสัสสมอสีบายมาตัวโลตัวขอไอเดียกองเนี่ยตัวเดียวจีโลอัดเดเราไม่ต้องไปพูดมาเลยมีนะอากงอะไรตุ๊ดยาวพี่ป่าเลยทีนี้ดีสไลน์ในกองลงหาส่วนตู้กูไรเราไปทาราบาเราตู้เจสุมยัยจะมาเลยพูดสีด้วยส่วนเบ็ดดอกขาเบ็ดพี่พี่งาพูดเอาเมียบูด้วยงากูได้พูดสีเนี่ยปูเบายาวมาส่วนเนี่ยใส่ได้ชีเลยตุ๊ดยาวพี่ป่าเลยตอนเล่นทงมองเล่นตอนเล่นทงหาส่วนลูกเชียไอ้ยังเอซีได้เทมาป่าเลยเนาะเราที่เราเอ็ดเลสโซย์ลูเรเนสกับยูอาร์เราหาตู้ลมหอบตู้ก็สับพัดดาวดนาปาร์เลยสาวสาวไปเนสกับยูอาร์ตู้เดียวพี่เดอพี่มาไม่ยูบูตัวเขาติดสันเอโกอเมริกา
ดีช่วยนายเนี่ยตุ๊ดเดียวพี่เดอะป้าวเต้นไม่สวยตั้งไงเจนี่เนี่ยเต้นเต้นเดียวป้าเอาหนีแต่เดสัสสันยีก้ามวันเนี่ยตุ๊ดเดียวพี่เดสัสสันสมองสีบัวยีมาตุ๊ดโลลูมิโอเร่ยาจีโลเอเดบาลูเล่อะพี่ล็อกก้ามาสาวสาเปย์ทายพันเนี่ยยงเนี่ยสาสุราพันยงเนี่ยโตเต้เปียงเล่รำมบูเอริสาพันทาร์เร่เทมาชีเร่เจ้าอย่าเร่กูเล็ดด้วยอักงเทพอไหนมาเปียงเล่เร่สุราตุ๊ดบ่อป้าวเดถ้าจะตูพัฒนาได้สาวสาวไปได้กันเนี่ยบีดีนี่สั้นๆมอสีพายมาลายเอาอักงเทพอบีโรเอาเมียเอาลูกไก่นาเกเรตูเดียวพี่เดเรามาดูไอ้โน้ตพ่อมายันอาจารย์ลิซายาได้ข้องเราเนี่ยพี่เดด้วยมาดูไอ้โน้ตโกดายตูรู้บ่มาตูรู้ยังอาตาจัดเดมาดูไอ้มามาชีราเรียไม่ชีบาร์เรเราตูรู้ฮะมาดูไอ้พ่อจีด้วยเมียจันลูแอนเนี่ยตูเรียพี่เดถ้าจะมาดูไอ้ง่าสั้นๆมอสีพายมาเมียจงที่เอาเมียเจน่าพี่ลูตูรู้กันเลยมาดูไอ้เนี่ยน้ามาเมียนั่นชีเนี่ยเมียตูเรียพี่ป่าเลยใช่มองเล่นนี่เทเล่นพี่ป่าเลยนี่เทเล่นสั้นๆมอสีบัวยี่สั่นเราได้เชยน้องอ่ะปั้นสั่นลูเจนลูเราดามหอบผู้เลยทีลูมีตาสูจีเนี่ยนี่เจนลูเราด่าเลยจันนอยเยบัวมาจันนอรู้มีตาสูฮะนี่กูเล่นนี่ยาวไปชีเลยสั้นๆมองมีตาสูเลยกูเว้นลาไล่ปีสุราเนี่ยตู่มาอำมาเรอเมมวยเปไล่ตะลมยงญีมาเรโกตู่เมกมวยเปไล่ตะลมยงอโกเรญีเรโกมวยเปไล่ตะลมยงซัสซัสมอมาเอดีโลคันซายาเดดาจาโมจนอฮาซัสซัสมอกเบดอมาถั่วมาบ่ฮู้พูเดเอดียีเหวเจ่เนซัสซัสมอซีบวายเยลอลาเกเรตู่เตียวผิดเดปี้บีโซยตู่กาดีนี่มีบ้าดีบ่ตู้ยีท่าได้สาเลยยันใจบ้าเลยซีเย่ได้เพเนอเพเพเมเมพิชินาลาฉันตาได้เพเพเมเมพิชินาลาเลยตะเชยมามิมิโรฮามีบ้าสุดในเยาว์ยาวลาได้ค่ะตู้ลมโยเบกูยัดตาตะมีกูเส้นเส้นเย่เย่เนี่ยมาท้าจีนกูก็ฉันตาได้เพเมพิยามาบ่เหรอล่ะถ้าสู้ไอ้ลูกฉันตาได้เนี่ยกูยาชีเอาเบเนี่ยมาเล่ายามาเลยสุดากูตีลูกที่ได้ success มามาโจ้ซานี่ได้ดูเดียวพี่เด้ถ้าจะเอาเลยมาสุดในตู้กูเล็ดด้วยขอยามาพี่ป่าเลยใช่ตัวเราเนี่ยมาเลยเจ๊เจมูพี่ป่าเลยแต่ยังเงี้ยลีเนี่ยยงจีมูพี่สิ่งที่ขออาพี่เนี่ยโจ้ซาไล่ตาจำมาเย่มาเก่านะดาวมาโกเบกาลามาลูกโกไดงาไอ้ยาเรมาเลเนเดตาเบเมสိတ်တ်မလဲပဲနဲ့အဖွဲသားတွေကိုအားလုံးအမြဲတမ်းအားရင်ဖလံပေးနေတဲ့သူတယောက်ဖြစ်တယ်ချင်းသူရဲ့စူးစမ်းမှုဟာဆိုရင်သူကိုယ်တိုင်ဘလောက်ပဲအောင်မြင်သည်ဖြစ်နေပါစေသူရဲ့အဖွဲသားတွေသူရှိနေတွေ့ဘယ်တော့မှမပြောက်သွားစေရဘူးဆိုတဲ့စိတ်ဓာတ်ရှိပါတယ်အသက်ရွယ်ငယ်ငယ်လေးနဲ့လူအများအတွက်အကျိုးပြုတဲ့သူတယောက်ဖြစ်တယ်။သူ့ယုံမှာသူနေတဲ့ယုံမှာဘယ်သူအဖွဲကပဲလာလာဘသူပဲလာလာကူညီပေးနေတဲ့သူတယောက်ဖြစ်တယ်။နော်။သူအမြဲတမ်းကူညီပေးတဲ့သူတွေဆိုရင်သိလိုက်မယ်။အဲ့တော့ဒီညီမလေးမသူလိုင်းရဲ့အဖွဲထဲမှာမသူလိုင်းကိုယ်တိုင်သူများကိုကူညီရတာဝါသနာပါတဲ့သူဖြစ်လို့မသူလိုင်းနဲ့တူတဲ့ညီမလေးနော်မလိုက်ဖွဲတယ်မှာဆိုချောချောလှလှလေးတွေကြည့်ပဲဆိုတော့လေလုံးဝအပြောင်းမခံနိုင်ပါဘူးအဲ့တော့ဆက်ဆက်သွားစီးပွားရေးမှာအောင်မြင်သည့်ထိလက်တွဲခေါ်သွားရအောင်မှာဖြစ်ပါတယ်အဲဒီတယောက်ကတော့မောင်လေးဝင်းကိုဦးပဲဖြစ်တယ်ဆက်ဆက်သွားစီးပွားရေးကိုစတင်လောက်ကင်တဲ့အချိန်က session နှစ်မပြည့်တပြည့် session နှစ်ထဲမှာပဲရှိသေးတယ်မလိုက်ပြန်စဉ်းစားကြည့်တယ်session နှစ်အခုမဇ္ဇလန်ရဲ့သားကြီးဆိုလို့ရှိရင်ဒါ session နှစ်ထဲမှာပေါ့နော်မတွေးတတ်သေးဘူးခလေးတတာပဲရှိသေးတယ်စားမယ်အိပ်မယ်ဂိမ်းစောမယ်ကြောင်းတက်မယ်ကြောင်းသွားမယ်ဒါပဲတွေးတတ်တယ်ဒါပေမဲ့ဒီနေ့မောင်လေးဝင်းကိုဦးဟာ session နှစ်နဲ့စီးပွားရေးလောကတဲကိုဝင်လာပြီးမိဘကိုအကောင်းဆုံးဖြစ်အောင်ထားနိုင်ဖို့အတွက်စူးစမ်းခဲ့တဲ့သူတစ်ယောက်ဖြစ်တယ်မဇ္ဈိမရဲ့အဖွဲ့စည်းထဲမှာဆိုရင်မဇ္ဈိမပြောသမျှကိုမဇ္ဈိမကိုသူ့ရဲ့အမိန်တယောက်လိုသဘောထားပြီးဘလို့ပဲစူစူဘလို့ပဲပြောပြောငဲတာဖြစ်တဲ့အတွက်များများတော့ပြောရတယ်များများတော့ထိန်းရတယ်ဒါပေမဲ့လည်းမဇ္ဈိမဘလောက်ပဲပြောပြောမဇ္ဈိမပုံမှာညှဉ်းညင်စိတ်မရှိဘူး
อเมียดาลูอเมียโกสิทธิ์ตขอนอาเป้ไหนบีเพ็ดท้วนญานกองเนตุเตียวผิดเตตูรโลลูမျိုးเดฮาซัสเซสมอซีบัวเยมาเยเชออมเมบို့ด้วยซัสเซสบัวคอมมูนิตี้เยเชตีถองบို့ด้วยอเมียจีโลอัพบาเดဒါကြောင့်မလို့မဆုလိုင်းကိုတိုင်းကုမ္ပဏီကိုအကျိုးပြုတဲ့သူတယောက်ဖြစ်ချင်လို့အများတန်းသူပြောတဲ့စကားတစ်ခုရှိတယ်အမရေဒီစီးပွားရေးမှာဘယ်သူထွက်ထွက်ကျွန်တော်မထွက်ဘူးနော်တဲ့အားကြောင့်မလို့ဒီနေ့မဆုလိုင်းရဲ့အရန်လေးစားရတဲ့ခေါင်းဆောင်တယောက်ပဲဖြစ်ပါတယ်လူငယ်ဖြစ်ပေမဲ့လူအများအားကြလေးစားခြင်းကိုခံရတဲ့သူတယောက်ဖြစ်တယ်ဒီနေ့မောင်လေးကိုပိုင်နော်အောင်လေးကိုပိုင်ရဆိုလို့ချင်းစမတ်ကြကြနေတာကိုကြိုက်တယ်လှလှပပနေတာကိုကြိုက်တယ်ဆက်ဆက်စမောစီးပွားရေးစလုပ်တဲ့အချိန်မဆူလိုင်းကလည်းပဲအောင်မြင်နေတဲ့အချိန်နော် shopping mall တို့နေရာမျိုးတွေမှာ shopping ထွက်တဲ့အခါကျရင်အမရေကျွန်တော်ရဲ့အနာဂတ်မှာကျွန်တော်ဟာ196ဘတ်တန်ဝစ်စာဝယ်တဲ့သူမဟုတ်ဘူးဒီလို shopping mall နေရာမှာပိုက်ဆံဘလောက်ပဲကုန်ကုန်ဝယ်သုံးနိုင်တဲ့သူဖြစ်အောင်ကျွန်တော်စူးစမ်းမယ်တဲ့အဲ့တော့ဒီနေ့ကိုဘဝမှာနော်ဈေးနှုန်းကိုကြည့်စရာမလိုပဲကိုလိုချင်တဲ့ပစ္စည်းကိုအတွက်လိုအပ်တဲ့ပစ္စည်းကိုကိုရဲ့ဝင်ဝင်နဲ့လူငယ်တယောက်ဖြစ်ပြီးရှာဖွေသုံးစွဲနိုင်တယ်ဒီလိုဘဝမျိုးကိုပိုင်ဆိုင်နိုင်ဖို့ဆိုတာလူအများမလုံနိုင်ဘူးဒါပေမဲ့သူတို့မှာမအောင်မြင်သေးခင်အချိန်တည်းကအောင်မြင်နိုင်တဲ့အတွေးခေါ်တွေကိုပိုင်ဆိုင်ထားပြီးသားဖြစ်တယ်လူများနဲ့မတူတဲ့ရလက်တွေကိုပိုင်ဆိုင်ကျင်တဲ့သူတွေဖြစ်တယ်။ဒါကြောင့်မလို့ဒီစီးပွားရေးမှာအောင်မြင်နိုင်ဖို့အတွက်မဆူလိုင်းနဲ့အတူတူနေလာခဲ့တဲ့သူတယောက်ဖြစ်လို့မဆူလိုင်းရဲ့သားတယောက်လို့မဆူလိုင်းရဲ့မောင်တယောက်လို့ရှေ့ရတဲ့သူဖြစ်တယ်။နော်ဟိုတလော်တော်ဆိုလို့ချင်းအိုးသူပြောက်လို့ရှာလိုက်ရတာမဖြစ်ပုတ်ပေါ်မှာအမွန်။နော်အဲ့လိုမျိုးအဲ့တော့အဲ့လိုမျိုးတွေမဆူလိုင်းတို့ဒီစိတ်ထဲမှာနော်နှွေးထွေးတဲ့မေတ္တာတွေသူတို့ကိုယ်တိုင်မှလည်းမဆူလိုင်းတို့ပေါ်မှာရှိသလိုမဆူလိုင်းတို့ကလည်းပြန်ပြီးတော့နှွေးထွေးမှုတွေရှိတယ်ဒါဟာ success မောကပေးတဲ့အရာတွေပဲမောင်လေးညီမလေးတို့ကိုမြင်အောင်ချပြခြင်းတာအခုဒီနေ့မဆူလိုင်းပြောသွားတဲ့သူတွေထဲမှာမဆူလိုင်းဆွေမျိုးတယောက်မှမပါဘူးဒါပေမဲ့မဆူလိုင်းရင်ဘတ်ထဲမှာဆွေမျိုးထက်တာတဲ့မေတ္တာတွေရင်းနှီးမှုတွေရှိတဲ့သူတွေပဲဖြစ်ပါမောင်လေးဇာနီဖြစ်ပါတယ်ဇာနီယာဆိုလို့ရှိရင်ဆက်ဆက်စမောမလောက်ခင်ကကော့ဆန်းလောက်တယ်လူကိုယ်တိုင်ကတန်တန်ပြန့်ပြန့်နေနေတထေးတယောက်လိုနေနေတထေးရမ်းဖြစ်နေတယ် तू ကဒါပေမဲ့ तू လောက်နေတဲ့အလောက်ကကော့ဆန်းဖြစ်တဲ့အတွက် तू နဲ့မလိုက်ဖက်ဘူးတဲ့ဟာလာအဲ့တော့ဘာလို့လဲဒီနေ့လူတယောက်မှာကိုဘဝကိုမကျေနပ်ခြင်းဟာအောင်မြင်ခြင်းပဲဟုတ်လားဘဝမှာကျေနပ်နေတဲ့ရွေးဒီထက်သာတဲ့ဘဝကိုမရရှိနိုင်ဘူးသူကကိုဆန်းလို့ရတာကိုမကြိုက်တဲ့အတွက် success small စီးပွားရေးကိုဝင်ရောက်လောက်ကင်တာအဲ့တော့ဒီနေ့နားထောင်နေတဲ့သူတွေကိုလုံနေတဲ့အလုပ်ကိုကြိုက်တယ်ဆိုရင်တော့ဘလို့နီးနေမှအောင်ပြင်သူဖြစ်လာမှာမဟုတ်ဘူးဟုတ်လားအဲအဲ့တော့အဲ့လိုဘဝကနေယုံထွက်နိုင်ပြီးတလားကိုဝင်ဝင်နော်တသိန်းဘတ်ဝင်းကျင်ရရှိတဲ့လူပိယာဒူးကိုပိုင်ဆိုင်ထားတာဖြစ်ပါတယ်အဲဒီမှာမောင်လေးဆိုင်းစိန်တာဒီထဲမှာဇုံတွဲလေးတွေပါတဲ့သူရှိလားချင်းပူပူနွေးနွေးဇုံတွဲတွေများရှိလားချင်းဒါမှမဟုတ်နောက်နှစ်ကျရင်တွဲဖို့เนาะမင်္ဂလာဆောင်တုနှစ်ပြာလောက်ဖို့အတွက်စီစဉ်နေများရှိကြလားချင်းဟုတ်လားမောင်လေးဆိုင်ဆိုင်သားเนาะသူယူထားတဲ့เนาะသူ့ရဲ့ချစ်စနီးယောက်ျားလေးတွေအများစုဟာချောမောလှပတဲ့မိန်းကလေးကိုလိုချင်တယ်ဒါပေမဲ့သူတို့ရဲ့ဘဝကိုချောမောလှပလောက်မထားနိုင်ဘူးအဲ့တော့ဒီနေ့ချောချောလှလှမိန်းကလေးကိုလိုချင်တယ်တေးကြတယ်မောင်လေးညီမလေးတို့ကိုယ့်လက်ထဲရောက်ရင်အဲ့ဒီလိုချောမောလှပတဲ့သူတွေကိုချောချောမောမောလှလှပပဖြစ်အောင်ထားနိုင်ဖို့ဝင်ဝင်များများရှိဖို့လိုတယ်အဲ့တော့ဒီနေ့သူ့ရဲ့ဘဝမှာနော်သူအများကမလုံနိုင်ပါဘူးမကောင်းပါဘူးမကြိုက်ပါဘူးပြောတာကိုအံတုပြီးတော့ငါတို့အတူတူသွားမယ်ငါတို့အတူတူစ조사မယ်ဆိုပြီးဆက်ဆက်စမောစီးပွားရေးမှာစ조사လာခဲ့တဲ့မောင်ငယ်လေးတယောက်ဖြစ်ပါတယ်။ဒါကြောင့်မောင်ငယ်ညီမငယ်လေးတွေကိုပြောချင်ပါတယ်။အမျိုးသမီးတွေလည်းအတူတူပါပဲ။ရည်မှန်းချက်ရှိတဲ့ယောက်ျားနဲ့ရည်မှန်းချက်မရှိတဲ့ယောက်ျားဘယ်ယောက်ျားကိုလိုချင်လဲ။တချို့ကပြောကြတယ်မိန်းမတွေဟာပတ်စံမတ်တယ်တဲ့။မိန်းမတွေကပတ်စံမတ်တာမဟုတ်ပါဘူး။ပိုက်စံချာတော်တဲ့ယောက်ျားကိုမတ်တာပါ။ပ
สามแม่ยังยาวจ้ามาอยู่บุเล่แต่บ่เป่าเต็มละอ่าโอเคแต่บ่เป่าเองสามมาเปียวเราดีเนี่ยมองเลยจอนายแม่พี่ป่าเลยเนาะมุนตายยันตาลีพี่ป่าเลยมีมาสักครับเปียวยาดาจ้าลุงลุซาซาสมอมาซาลุงเตะเชงงานลุงนายบ้ามละโซบีตัวเกเรตุเตียวพี่เตะมีมาสักครับโอ้เงี้ยเงี้ยลีดีก้าเปียวนี่จ้ามาหัวตัวเปียวยามาจ้าเตะทับไปแม่เลยเอาเปลี่ยนเจเน่เราดีเนี่ยมีมาสักครับมาเปียวเชียนบุสุราฮาป้าจ้าเลยอ่ะพี่ชาติยามลบุดีเนี่ยมีมาซาซาสมอมางานรู้ก็กูยินเนี่ยมีมาข้องจ้าเลยสิเดสุยงาดีเนี่ยดีสักครับโอ้เปียวเตะยามเอโซบีโจซาเลยลายเนี่ยน้องซาซาสมอสีบวายมันลูกเข่งอ่ะสุยลุงเอปีปีตาวแต่เดซาแต่เดอกงลูกแต่เดทำไมซาซาสมอสีบวายก็ยาวลาราเนี่ยมาสุดแรงก็ยันปีที่พี่เอาลูกไปไหนเนี่ยมองเลติเอาพี่ป่าเลยตู้อาเจน้องอ่ะตาวแต่ซาแต่ตู้ลูกเขยเนี่ยมาเก้าหน้ามันทำไมอกงเปียงเล่นไหนเงี้ยเลยมองเงี้ยเลติเอาพี่ป่าถ้าจะมาลงซาซาสมอสีบวายมาทีโรลุมิโอเรมยาจีชิลาเลเลมาสุดแรงปีที่พี่ยาเลเลแบบพี่ป่าเลยปาลุเลยตู้รู้ยังเพรียเมรีนี่กูมองหน้ามาเรกูไรหน้ามาพี่พี่พี่ยองเล่โลไม่ยากเลยตู้เรกูซาซาสมอกับพี่ยองเล่ไปเนี่ยโลบาเจเนี่ยมาเลยนันซานะพี่ป่าเลยเนี่ยมาเลยนันซานะฮะปะโอตายยังตู้เล่พี่ป่าเลยทนี่ดูซะเว้ยตายยังตู้เล่เรศราฮะเมียเนี่ยเช็ดแต่เจ้าแต่เลูกเมียจ่าเร่มามันเหี้ยบูถ้าเป็นแม่ซัสซัสมอสีบอยก็งวยยาวลูกไก่ลาบิสโอกระเดะตัวเย็นเนี่ยพี่ตาเร่โจซาเร่ลูกเมียอาจ้าเสียก้องเนี่ยสกลงพี่ตาตาเร่กูพี่ตาเต้ตุ่ยเอาพี่เต้โจซาจินเซ่พี่ว่าสิเร่เมียเมียสันสันลินลินเมียเมียเนี่ยเอาเมียลาเกเร่ตุ่ยเอาพี่เต้ทีเนี่ยดีใช่ไหมซัสซัสมอสีบอยก็ไปเร่ลาป่าเร่ชิชเช่เทมาโชว์ตัวโชว์ตัวยาเรโก้ปังไซน์ปีดอเพราะว่ามาแต่ข้ามาไม่ยาบูเร่ซีเซนเอาสาเรโก้ยาชีทาเร่ตัวเดียวพี่เต้แล้วทีนี้ซีบอยมาซาตินแล้วไก่นาเร่ใช่ไหมยี่โก้มาหน้ามาเรโก้ไปเปลี่ยนปีขอนายเก็บไปเลยทีนี้มาสุดไหนเอานี่เจ้าลูกเปลี่ยนลูกยามะมาสุดไหนยี่โก้มาหน้ามาเรโก้ซัสซัสมาซีบอยเล่าเอามาสุดไหนมาเปลี่ยนนายเดบูทีนี้มาเลยฮะตู้เย็นมาเลยยี่โก้มาหน้ามาเรโก้ซัสซัสมาซีบอยมาเอามีเอาสวยขอนายเก็บเลยตัวเดียวพี่ป่าตัวเราดีใจกูเย่มองพี่ป่าเลยมองเลยเย่มองหาสวยเงี้ยเงี้ยเลยน้องอ่ะพี่เนี่ยไม่เนี่ยเนี่ยเลยค่ะเลยเดี๋ยวมาเนาะงาพาชาบีเราไม่บ้าเราจุยอะไรตัวเดียวพี่เด็กเงี้ยเงี้ยน้องอ่ะพี่รู้ไม่รู้สิเงี้ยลุงลุงสวยมีอะไรสิมาสันตัวชี้เกเรไปสันตัวชี้เกเรไอ้เรื่องชี้งานเนี่ยใช่มาสวยมีอะไรก็ตัวเย่ไม่กูนั่งเกเรพี่เกเรอะไรก็ยินนั่นลุงลุงซัสซัสมาสีบวายมางาเอาเนี่ยงาเมโกะก้องซงพี่เอาท่านายเอาโจซาเมโซบีซงพี่เจชาบีเอาเมียนเกเรตัวเดียวพี่ป่าเราทีนี้ตัวกูได้มีตาจูชิลาเกเรข้ามามีตาจูกูตั้มโบท่าบีรอแต่เนี่ยงาโลเบงาตาตมีเดกูตุ้มยามันนั่งยาเลยเอาซัสซัสมอมางาเอาเมียนดีที่โจซาเมโซบีซงเพชเชชาเอาเมียนเกเรตัวเดียวพี่ป่าเลยแต่จำลูกมันไหนโนตูตูและตัวบีตัวยามาพี่ป่าเลยเอ้ตัวเราโกอองลินทรีลูกขอบาร์เลยท้ายไหนงามานีราจาบีเบม่ามาตัวตัดมลาตัดสกาเลยมาพี่ตัดซัสซัสมอยงกูเรามาแอปไลน์ขอมาลาตัดเดตัวเดียวพี่เดตัวมาตัดลามาตัดไลน์กามาซีตัดไอ้นี่ลมโยผิดแต่ขามาตูนี่แหละเราก็เสยงเราเราผิดแต่เปิ้ลผิดแต่ด้วยป้าเวนจิงอ่ะตูโกโชว์แหน่งแหน่มินลงไหนมาหมอบูมินปองซันเนี่ยอ้อมเมียนไหนมาหมอบูโลเปียวเลยตะชาหลูเตะมะกะบูไอ้มาอตูตูนี่แหละตูเยชิษณีมะยาก็เรามานินลงไหนมาหมอบูโลเปียวเกเรไอ้นี่โลเปียวได้อย่ากูอั่นตู้ยินเนี่ยงาลงไหนเนี่ยงาโจซาปะเมဆိုပြီးတော့มาဒီနေ့ဆက်ဆက်မှာမှာလူပြီးຢာတူးရရှိအောင်조사နိုင်ခဲ့တဲ့သူတယောက်ဖြစ်တယ်ဒီရတော့မောင်လေးဇင်ကိုပဲဖြစ်ပါတယ်တဝဲတိုင်းရင်သားလေးမန္တလေးရဲ့အဖွဲထဲမှာ
สัสสมอสีบายสั่นลูกเฮเรเฉยน้องอ่ะตู้เย่ยี่มันจะหาตะช้าลูกเรนเนี่ยมันตัวเอาสัสสมอสีบายโกตู้ใจลูกเล่าดามหอบผู้เด็ดตู้แอปไลน์อ่ะตู้โกไม่เสร็จลูกปั้นสั่นยามเอสุราเทนลูกตู้แอปไลน์ปั้นสั่นยาบาเซ่สบีตู้เต็งเวงเกราบาร์เด็ดปัจจามาอุซงสัสสมอสีบายสั่นลูกเด็ดเฉยเนี่ยก็งาโจซาโลงาเล่าเย็นตุ้มยายาบาเซ่สุดเลยใส่เนี่ยทีนี้แอปไลน์มาเล่าโลอันน้องลักษณะมันเย็นบูแอปไลน์มากูยี่โลอันน้องลักษณะมันเย็นบูแอปไลน์กูสักเรกะเอาเย็นเซจิงเกเรดูที่เอาพี่เด้ดีซีบอยหายันโลแอดวาร์เดีโลลุมิโอเดกูเล่าถ้ากูยาเรสุดเอาตัวป้าบิดาพี่เด้เบี้ยกูเล่าถ้ากูยาเรบีตุ้มยาเขาบ้าจูบชีเจเรสุยงาเล่าไม่สูบีรอโจซาเต็งอยู่เกเรสัสสมอสีบอยมาเต็งอยู่ยาเรากูใจเดงาไปสั่นยามางาเล่ามาไม่ครบตุ้มยาไปสั่นยาอองเลยกูยี่ไม่สูบีแอปไลน์ดาวน์ไลน์เบสไซน์ไลน์ไม่สูอาลองกูกูยี่เนี่ยเขาส่งเดียวพี่เตชินSuccess มามาคอมมานีปั้นชินดอกเตอร์ซิตวีเน่ CEO โลเจนาดีโลไส้แต่မျိုးปั้นชินเนี่ยโอ้เว้ยโลเจนาပါချင်းဒါကြောင့်မို့အမယုံကြည်ပါတယ်ကုမ္ပဏီကအားထားလေးစားရတဲ့ခေါင်းဆောင်တွေအများကြီးထပ်မွေးထုတ်နိုင်အောင်မယ်လို့မလိုက်ယုံကြည်ပါတယ်ချင်း तू ကတော့မောင်လေးသူရဦးပဲဖြစ်ပါတယ်မောင်လေးသူရဦးပါဆိုလို့ရှိရင် Success မောစီးပွားရေးစလုပ်တဲ့အချိန်မှာ तू ကိုယ်တိုင်ဒီစီးပွားရေးရဲ့ထုတ်ကုန်ပစ္စည်းတွေကိုကြိုက်တယ်တုံးဆွဲတယ်ပြီးတော့ပြန်ရောင်းချတယ်ဈေးရောင်းသူတယောက်အနေနဲ့ဝင်လာတဲ့သူဒီဖြစ်တယ်စီးပွားရေးလှုပ်ဖို့အများကြီးစိတ်ဝင်စားခဲ့တာမဟုတ်ပေမဲ့လို့ဒီစီးပွားရေးမှာငါစူးစမ်းလိုက်ယုံနဲ့ငါဘဝတစ်ခုလုံးပြောင်းလဲသွားနိုင်တယ်ဆိုတော့အခွင့်အလမ်းကိုမြင်ပြီးတဲ့နောက်ပိုင်း Success မောစီးပွားရေးကိုအစွမ်းကုန်စူးစမ်းတယ်အဖွဲ့အစည်းတွေနဲ့အတူတူလောက်ကိုင်းတယ်ပါဝင်ပူးပေါင်းမှုတွေလောက်ကိုင်းတယ်ပြီးတော့သူဟာစကားပြောရင်ပြတ်သားတဲ့သူတယောက်ဖြစ်တယ်။ကြိုတင်ပလန်ချပြီးအလုံးလုံးတက်တဲ့သူတယောက်ဖြစ်တယ်။အဲ့လိုပလန်ချပြီးအလုံးလုံးထားဖြစ်လို့အထွေသားတွေအားလုံးကကူညီပြီးတော့သူ့ကိုလည်းဆွဲခေါ်ကြတယ်။မောင်လေးညီမလေးတို့အားလုံးသူ့လိုမျိုးငငယ်ရွယ်ရွယ်နဲ့မိသားစုကိုရှစ်တက်တဲ့အထဲမှာသူဟာနံပါတ်၁စံပြထားစရာကောင်းလောက်ပါတယ်။သူပြောတဲ့စကားတခွန်းဟာဆိုရင်သူ့ရဲ့အမျိုးသမီးသူအိမ်ထောင်ကျထားတယ်ပေါ့နော်။သူပြောတယ်မိမယူထားတာခိုင်းစားဖို့မဟုတ်ဘူးတဲ့လှုပ်ကြွေးဖို့တဲ့အဲအဲ့တော့ယောက်ျားပီတာတဲ့သူတယောက်ဖြစ်ပါတယ်ကိုယူထားတဲ့မိမတယောက်ကိုတာဝန်ယူနိုင်အောင်စူးစမ်းခြင်းတဲ့သူတယောက်ဖြစ်တယ် success မောမှာလုံနေတဲ့ယောက်ျားတွေဟာအေးဒီလိုစိတ်သက်ရှိပါတယ်လို့အပြင်ကနှမငယ်လေးတွေကိုမဆွေမျှဝေခြင်းပါတယ်ညီမလေးနန်းနွန်ခန်းလို့ခေါ်ပါတယ်ချမ်းတန်းရင်သူလေးဖြစ်ပါတယ်သူကတော့အရန်ချုံမောလှပခြင်းတဲ့သူတယောက်ဖြစ်တယ်ပြီးရင်ကိုပိုင် blend ခုလိုခြင်းတဲ့သူတယောက်ဖြစ်တယ်ဆက်ဆက်သမောစီးပွားရေးမလုပ်ခင်ကဆိုရင်ဒီလိုထုတ်ကုန်ပစ္စည်းတွေကိုကိုပိုင် blend ခုနဲ့ထုတ်ပြီးရောင်းခြင်းတဲ့ဆန္ဒတစ်ခုရှိတယ်ဒါပေမဲ့ဆက်ဆက်သမောစီးပွားရေးတဲ့ကိုဝင်လာလိုက်တဲ့အချိန်မှာဆက်ဆက်သမောရဲ့ထုတ်ကုန်ပစ္စည်းတွေဟာ blend ရှိပြီးသားဖြစ်လို့ငါကရဲ့ blend ကိုငါကိုယ်တိုင်တီထောင်ပြီးဆက်ဆက်သမောရဲ့ blend ဟာငါရဲ့ blend တစ်ခုပဲဆိုပြီး online မှာဒီနေ့အယောင်အားအကောင်းဆုံးထုတ်ကုန်ပစ္စည်းတွေကိုမျှဝေနိုင်တဲ့သူတယောက်ဖြစ်ပါတယ်သူချီမှာပြန်လဲရောင်းချတဲ့သူတွေလည်းအများကြီးရှိတယ်ဆက်ဆက်သမောရဲ့ထုတ်ကုန်ပစ္စည်းတွေကိုသူများထက်ရာဂိုင်းနှုံးကြော်ပြီးယုံကြည်တဲ့သူတယောက်ဖြစ်တယ်ဆက်ဆက်သမောရဲ့ထုတ်ကုန်ပစ္စည်းမကောင်းဘူးဆိုရင်ကြိုက်တယ်လို့ပြောသူကတော့လုံးဝလက်မခံနိုင်ဘူးဆက်ဆက်သမောရဲ့ထုတ်ကုန်ပစ္စည်းတွေဟာဘလောက်ထိတောင်ဘလန်းကောင်းလဲဆိုတာကိုအသေးစိတ်ပြောပြနိုင်တဲ့ဒီမလေးတယောက်ဖြစ်တယ်နော်ဒါကြောင့်မလို့ဒီစီးပွားရေးမှာစတင်လောက်ကင်လာတဲ့အချိန်ဆက်ဆက်သမောကိုရှစ်တဲ့အဲမှာထုတ်ကုန်ပစ္စည်းတွေကိုလည်းရှစ်ရမှာဖြစ်တဲ့အတွက်သူကဆက်ဆက်သမောကိုရာဂိုင်းနှုံးပြစ်ရှစ်တဲ့အဲမှာပါတယ်ဒါကြောင့်သူလည်းပဲအောင်ပြင်ဖို့အတွက်လက်တွဲခေါ်ရမှာဖြစ်ပါတယ်ရှင်။သူကတော့ညီမလေးနန်းသိန်းစာလို့ခေါ်ပါတယ်။ရှမ်းတိုင်းရင်သူလေးဖြစ်ပါတယ်။အမြဲတမ်းဘယ်တော့ခါပဲဖြစ်ဖြစ်အာအင်ဖလန်အမြဲတမ်းရှိတဲ့သူတယောက်ဖြစ်တယ်။လီစတက်တွေမှာပဲပျော်ပျော်သင်တန်းနေမှာပဲဖြစ်ဖြစ်မျှဝေတဲ့နေရာမှာပဲဖြစ်ဖြစ်အပ်လိုင်းအားကိုးရတဲ့သူတယောက်ဖြစ်ပြီးဒေါင်းလိုင်းယုံကြည်ရတဲ့သူတယောက်ဖြစ်တယ်။ရှေ့ကနေမိန်ကလေးတမဲစံပြလှုပ်ပြနိုင်တဲ့သူတယောက်ဖြစ်တယ်။
เนาะดีโลမျိုးสั่นปะข้องส่องนี่ฮะมัดสุไลอะเหมียจี้โลอัพบาเรကိုရဲ့ရှေ့မှာကိုဂျိုးအတွက်ပတ်မဟုတ်ပဲအများအကျိုးအတွက်အလုံးလုံးတဲ့သူတွေဖြစ်တယ်နော်မျှဝေတဲ့နေရာမှာကိုဒေါင်းလိုက်ဟုတ်ဟုတ်မဟုတ်ဟုတ်ဘသူပဲဖြစ်ဖြစ်အကောင်းဆုံးမျှဝေခြင်းတဲ့သူတွေဖြစ်တယ်ဆက်ဆက်သမောစီးပွားရေးဟာလူအများကိုမျှဝေလေလေကိုဘဝလည်းတိုးတက်လာလေလေပဲမဟုတ်ဘူးလားဒါကြောင့်ညီမလေးရဲ့စိတ်နေစိတ်သဘောထားအရဆက်ဆက်သမောစီးပွားရေးမှာရေချေအောင်ပြင်နိုင်ဖို့လဲမသူလိုက်မျှော်လင့်ပါတယ်သူကတော့ကိုညံဆိုးလို့ခေါ်ပါတယ်တဝဲတိုင်းရင်းသားလေးပါထိုင်းနိုင်ငံမှာနေတာ28နှစ်ရှိသွားပြီမိဘတွေနဲ့လည်းပြန်ပြီးတွေ့ခွင့်မရဘူးပတ်စာမချိလို့အစင်မပြေလို့ဆိုပြီးတော့မပြန်ရဘူး28နှစ်တောင်ရှိသွားပြီဘယ်တော့မှအစင်ပြေမှာလဲဆိုတဲ့မေးခွန်းကိုထုတ်ရင်းနဲ့ success more စီးပွားရေးမှာဝင်ရောက်လောက်ကင်လာခဲ့တာငါဘဝထွက်လန်းဟာ success more မှာပဲရှိတယ်ယွေးချေစရာ success more ပဲရှိတယ်ဆိုပြီးတော့ success more မှာယုံကြည်မှုအပြည့်နဲ့လောက်ကင်နေတဲ့သူတယောက်ပဲဖြစ်ပါတယ်သူကလည်းပဲတဝဲတိုင်းရင်သားလေးဖြစ်ပါတယ်နော်ဒီနေ့ success more စီးပွားရေးမှာအကြောင်းမျိုးမျိုးကြောင့်အခက်ခဲပြဿနာတွေရှိတော်ညာလဲငါတို့ဟာယုံကြည်မှုမပြည့်ဝရရှိနိုင်ဖို့လှုပ်ဆောင်ရမယ်အခက်ခဲတွေကိုငါတို့ကြော်ဖြတ်ရမယ်ပြဿနာတွေကိုငါတို့ရင်ဆိုင်ရမယ် success more စီးပွားရေးမှာပတ်ဝန်းကျင်ဆိုတာသူကအများကြီးတိုက်ခိုက်ခံရတဲ့သူတယောက်ဖြစ်တယ်သူနဲ့အတူတူလက်တွဲလုပ်နေတဲ့သူတွေကိုယ်တိုင်ကသူ့ပုံမှာမယုံကြည်တာတွေရှိလာတယ်သူနဲ့အတူတူလက်တွဲလုပ်နေတဲ့ downline တွေပျောက်သွားတာတွေရှိတယ်ဒါပေမဲ့လည်း success more ကိုယုံကြည်စွာနဲ့ကြိုးစားနေတဲ့သူတယောက်ဖြစ်ပါတယ်ချင်းအဲ့တော့ဒီနေ့မိတ်ဆွေတို့ပတ်ဝန်းကျင်ကကိုကိုမယုံကြည်တာဟာပတ်ဝန်းကျင်ရဲ့အလုပ်ပါကိုယုံကြည်ရမှာဟာကိုအလုပ်ဖြစ်ပါတယ်ဆိုတဲ့အသည့်စိတ်အမြဲတမ်းမွေးထားတဲ့သူတယောက်ဖြစ်ပါတယ်အဲ့တော့ဒီထဲမှာလဲဒီလိုမျိုးလေးတွေအာရင်ဖလန်အပြည့်နဲ့စ조사ခဲ့တဲ့သူတွေကိုရရှိတွေးရှိထားတယ်ဆိုရင်ဆက်ဆက်သမောမှာသူတို့တွေကိုအတူယူပြီးကိုတွေ조사ရမှာမဟုတ်ဘူးလားရှင်ဟုတ်ပါတယ်အဲဒါကတော့ကျမရဲ့ကျမရဲ့အချက်ဆုံးကြောင်ညာလိုက်တာတခါလေဟုတ်ကဲ့သူဆိုလို့ရှိရင် success more စီးပွားရေးကိုစလုပ်တဲ့အချိန်ကအမြဲတမ်းအခက်အခဲပြဿနာတွေနဲ့ကြုံတွေ့ကြရတဲ့သူတယောက်ဖြစ်တယ် success more စီးပွားရေးကိုလှုပ်ချင်လွန်းလို့နေစာအလုပ်တွေတလုပ်ပြီးတလုပ်ပြောင်းတယ်ပြောင်းတဲ့အခါမှာအခက်အခဲတွေဖြစ်တယ်လမ်းဘေးမှာချင်းညာတီတီအိယာနဲ့အိတ်ခွဲမရပဲမျက်တော်ထဲမှာတော်ထဲမှာအိတ်ခဲရတဲ့သူတယောက်ဖြစ်တယ်အလောက်ကကောင်းတယ်အလောက်ကရှိတယ်ဒါပေမဲ့နားရဲမချိလို့ success more မလုံရမှာစိုးလို့တော်တယ်မှာအိပ်ပြီးတော့မှ success more လီစတက်မှာသူ့ရဲ့ downline နေမပြောတက်မှာစိုးလို့မနာယူတက်မှာစိုးလို့မနာခံတက်မှာစိုးလို့ upline အစင်းစင်းနဲ့သူ့ရဲ့ downline နေကိုချိတ်ဆက်ပေးတယ်သူ့ရဲ့အားနေချက်ကဒီစီးပွားရေးမှာသူကိုယ်တိုင်စကားတွေအများကြီးမပြောတက်ဘူးအဝေးကြီးမှာနေရတာဖြစ်လို့ယုံနေကိုခဏခဏမလာရတဲ့အခါမှာသူ့ downline နေပျောက်သွားမှာစိုးလို့ upline အစင်းစင်းနဲ့ရှိတ်ဆက်ပေးတယ်။လီစတက်တွေကိုအမြဲတမ်းတင်ပြပေးတယ်။ဘလောက်ထိတောင်တင်ပြပေးသလဲဆိုရင်ဖုံးအဆုပ်ကလေးတစ်လုံးနဲ့အခန်းနေစရာမရှိတော့ဒီလက်ချတာမှာကူးတဲ့ဒီတံတားနော်ဒီတံတားပေါ်မှာမီးရောင်အောက်မှာနေပြီးလီစတက်ပြောခဲ့ရတဲ့သူတယောက်ဖြစ်ပါတယ်ဆက်ဆက်စမောပေါ်မှာယုံကြည်တယ်ယုံကြည်မှုအပြည့်အဝနဲ့စ조사ပြီးတော့ downline တွေကိုအမြဲတမ်းပေးကမ်းစွန့်ကြဲစဉ်စိတ်ရှိတဲ့သူတယောက်ဖြစ်တယ်ဒါကြောင့်မလို့ကျမရဲ့ရှစ်ရှစ်ကိုလည်းအများကြီးရှစ်ပါတယ်ကိုကြည်လွေလို့ခေါ်ပါတယ်เนาะ success more စီးပွားရေးကိုစတင်လုပ်ကိုင်တဲ့အချိန်မှာဒီနေ့မိသားစုညီကိုမောင်နှမတွေနဲ့ဝေးကွာနေရတာဖြစ်လို့စီးပွားရေးစတင်လုပ်ကိုင်ခဲ့တဲ့အချိန်မှာမိသားစုစိတ်တက်အပြည့်အဝပေးနိုင်တဲ့ upline နဲ့အဖွဲ့အစည်းတွေကိုရှစ်လို့စီးပွားရေးထဲမှာကြာကြာနေနေမြဲမြဲနေအောင်မြင်မယ်ရာဒူးတက်တာမတက်တာအဓိကမဟုတ်ဘူးငါသူများတကာကိုကူညီနိုင်ဖို့ success more မှာနေမယ်ဆိုတော့စိတ်အပြည့်အဝရှိခဲ့တဲ့သူတယောက်ဖြစ်ပါတယ်ရှင်
มองเลยสายหันเลนลูกขอบาร์เลยสัสสมองสีบัวเย่กูวิ่งยาวลูกไก่ลาเร่ใช่ไหมเงยเงยเย่เย่เพี้ยเพี้ยเล่เล่ตัวตัวเล่เล่สีลุนลไดมอนมะหอกเพเนกุมณีก็ดองชี้จู้ยาได้ตัวเดียวผิดเตจาเลยไดมอนน่ะผิดเองบลาดองชี้จู้หมู่ดิขันยามะเลยไม่ติดูบาลุเลยสรอกซัสซัสมอซีบวายมาซัดเต็นลุกไก่เนเฉยเนี่ยอกุเฉิงที่ชี้ก็หนีไปรออู้ส่องจินไซอเปี้ยชี้ได้ตัวเดียวผิดเดลุงเหงเดียวผิดไปอู้ส่องจินไซชี้เดลุอเมียโกไม่ส่องบุงาโกไดลุกเมปะตูลุกลุกไม่ลุกลุกงาลุกเมดาวไลน์ปาปาแอปไลน์มาปาปานี้สนิทแท้มาอเมียดันตื่นอยู่เมเล่ลาเมสุดะตัวเดียวผิดเดပြန်ဆက်ဆက်စမောစီးပွားရေးရဲ့အချက်လက်တွေကိုတိတိကျကျမှန်မှန်ကန်ကန်နဲ့ပြန်လည်လက်ဆင့်ကမ်းနိုင်ခဲ့တဲ့မောင်ငယ်လေးတယောက်ပဲဖြစ်ပါတယ်အဲ့တော့ဆက်ဆက်စမောစီးပွားရေးမှာသူတို့လိုလူမျိုးတွေကိုကုမ္ပဏီပိုင်ရှင်တွေအများကြီးလိုချင်ပါတယ်ဒါကြောင့်မလို့ဆက်လက်ပြီးတော့စ조사ကြပါလို့ဆက်လက်ပြီးစ조사နိုင်ဖို့လဲမဆုလိုက်ဘက်ကအများကြီးထောက်ပံ့ကူညီပေးပါအောင်မယ်လို့ပြောချင်ပါတယ်အဲသူကလည်းရောချမ်းတန်းရင်သာပဲတူတူပဲဖြစ်ပါတယ်မောင်လေးစိုက်ကော်လို့ခေါ်ပါတယ်ဆက်ဆက်စမောစီးပွားရေးကိုလှုပ်ရင်းလှုပ်ရင်းနဲ့တဲ့ဗမာစကားတွေအများကြီးပြောတတ်လွန်းလို့ချမ်းစကားတောင်မေ့သွားတယ်ဆိုတဲ့သူလေးဖြစ်ပါတယ်နော်အရင်တော့ဆိုရင်မြန်မာစကားပြောရမှာချက်တလောက်ကြောက်တလောက်ဆက်ဆက်စမောမှာဝင်ရောက်လှုပ်ကင်လာခဲ့တာမြန်မာကောင်းဆောင်နေနဲ့နေပြီးတော့သူတို့ပေါ်မှာငါတို့ပေါ်မှာစေတနာတွေထားလိုက်တာငါတို့ကိုချစ်လိုက်တာဆိုပြီးကောင်းဆောင်နေရဲ့စေတနာမေတ္တာကိုတည်တဲ့သူတယောက်ဖြစ်တယ်။ဒါကြောင့်မလို့ကိုယ့်ရဲ့လူမျိုးတွေအပါဝင်ဘယ်တန်းရင်သားပဲမဆိုကူညီမယ်ဆိုပြီးတော့အမြဲတမ်းပြုံးပျော်ချွင်တဲ့စိတ်နဲ့ဆက်ဆက်စမောစီးပွားရေးလုပ်တဲ့သူတယောက်ဖြစ်ပါတယ်။ပြောချင်မှုတွေဟာအဓိကထားတယ်ငါရဲ့ဒေါင်းလိုင်းတွေငါကြောင်းနေစိတ်မစင်ရဲစရာဆိုပြီးအမြဲတမ်းပျော်ချွင်နေတဲ့သူတယောက်ဖြစ်ပါတယ်ချင်းเออตัวก็ปะโอ้ตายินทาเลยกูพ้องหวยามะဖြစ်ပါတယ်ปะโอ้ตายินทาเลยဖြစ်တဲ့အတွက်ယိုးသားတယ်အေးဆေးတယ်เนาะစကားပြောရတာလဲရှက်တယ်ကြောက်တယ်မဆုလိုက်ရဲ့အဖွဲထဲမှာယောက်သားလေးတွေဟာအရန်အေးဆေးကြတယ်เนาะဝင်လာပြီဆိုတာနဲ့เนาะယိုးယိုးတတမြန်မာပြည်မှာနေတော့ဆိုလို့ချင်းဖုန်ကြီးចောင်းမှာဥစဉ်ဝင့်နဲ့เนาะကိုရင်ဝင့်နဲ့တစ်ပေါင်းများစွာနေလာတဲ့အခါမှာစီးပွားရေးလှုပ်တဲ့အခါလူအများကြီးနဲ့နေတဲ့အခါသူစကားတွေအများကြီးပြောရတာသူ့အတွက်အခက်ခဲဖြစ်တယ်ဒါပေမဲ့မောင်လင်းဟာရိုးသားတယ်အေးဆေးတယ်ပြီးတော့စိတ်ထားကောင်းမွန်တဲ့သူတယောက်ဖြစ်တယ်ကုမ္ပဏီကတည်င်းအချက်လက်တွေကိုအမြဲတမ်းသင်ယူပြီးတော့စီးမြင်စီကံအတိုင်းလိုက်နာလှုပ်ဆောင်တဲ့သူတယောက်ဖြစ်တယ်အဲသူကတော့မောင်လေးမိုးနယ်လို့ခေါ်ပါတယ်ကယန်းတိုင်းရင်သားလေးဖြစ်ပါတယ်ကယန်းလူမျိုးတွေအရန်နေပါတယ်သူများနိုင်ငံမှာလာနေတဲ့အခါမှာအောင်မြင်တဲ့သူဟာနေပါတယ်ဒါကြောင့်မလို့သူကိုယ်တိုင်အရင်ဦးဆုံးစံပြကယန်းတိုင်းရင်သားဖြစ်နေ Success Small Company မှာ Diamond Yadu ကိုပထမဦးစွာစွတ်ခူးရချိပိုင်ဆိုင်အောင်စ조사မယ်ဆိုတဲ့သူတယောက်ပဲဖြစ်ပါတယ်ချင်းသူကတော့မောင်လေးမျိုးသူအောင်လို့ခေါ်ပါတယ်။ရုပ်ရည်ချောမောလှပသလိုစိတ်ထားလေးလည်းကောင်းမွန်တဲ့သူတယောက်ဖြစ်တယ်။ဘဝမှာအောင်မြင်မှုတွေအများကြီးပိုင်ဆိုင်ခြင်းနဲ့နော်စမတ်ကြစွာနေခြင်းနဲ့ရိုးရိုးတသားပွပွင့်လင်းလင်းနဲ့စူးစားခြင်းနဲ့ဆက်ဆက်သမောမှာရုပ်ရှင်မင်းသားမာလီအိုကိုငှားစရာမလိုအောင်သူစူးစားခြင်းပါတယ်တဲ့။ဆက်ဆက်သမောကိုကူညီခြင်းပါတယ်တဲ့နော် SOD တွေနောက်တစ်ခါကြလို့ရှင်ကြောညာစရာမလိုအောင်ပေါ့နော်အဲ့လိုမျိုးအဲ့တော့ဒီနေ့ success မော်စီးပွားရေးကိုရန်ရှိတဲ့သူတယောက်ဖြစ်ပါတယ်စာအုပ်စာပေဖတ်တာဝါသနာပါတယ်အဲ့တော့စာဆိုတာဟာစာအုပ်ထဲမှာပဲရှိထားရင်တော့ဘာမှဖြစ်လာမှာမဟုတ်ဘူးအတွေးခေါ်တဲ့ကိုရောက်အောင်စူးစမ်းမယ်ပြင်ယူမယ်သင်ယူမယ်ဆိုပြီးတော့ success မော်မှာစူးစမ်းနေတဲ့သူတယောက်ဖြစ်ပါတယ်ဒါတော့ဦးမျိုးစောဖြစ်ပါတယ်ဒီနေ့ပြောပြသွားတဲ့သူတွေအများကြီးထဲမှာအသက်အရွယ်အရသူကပထမဦးဆုံးထိတ်ဆုံးနံပါတ်1အဆင့်မှာနေနေတဲ့သူတယောက်ဖြစ်ပါအဲ့တော့မစလိုက်စီးပွားရေးစလုပ်တဲ့အချိန်တုန်းကဆိုလို့ရှိရင်ဦးမျိုးစောပြောတယ်ဦးမျိုးစောဆက်ဆက်စမောစီးပွားရေးမှာတလောက်ကိုဘလောက်ရရင်ခြေနဲ့လဲဆိုတော့တလောက်ကို2000ရရင်ခြေနဲ့တယ်တဲ့2000ရရင်ခြေနဲ့တယ်ဘာကြောင့်လဲဆိုတော့ကျွန်တော်မှာကျွန်တော်အသက်ကြီးလာပြီးနောက်3နှစ်5နှစ်ဆိုရင်ကျွန်တော်ကိုဘယ်သူမှအလုံးမခေါ်တော့ဘူးတဲ့ကျွန်တော်အသက်40ကျော်ရှိပြီဖြစ်လို့မြန်မာပြည်ကိုပြန်သွားတဲ့အခါမှာ
ญีโกมောင်นมะฤเลยไม่ฉิโลดีโลญีโกมောင်นมะฤไม่ฉิได้แท้มาจนโกอัตแจี้ลายินโบบวายึกตามาจนณีอ่ะมาจောက်เดถ้าจောက်จนโกจนยะตีหน่ายออจนโจ้ซ้าเมจนโกจนตูมยาเยวินดุวนโบไม่ผิดเบโกโกโกตะยายาไกนงออเมียนออโจ้ซ้าเมย์ဆိုပြီးတော့မသလန်ကိုပြောခဲ့တယ်။အဲ့ဒီလိုပြောပြီးတော့โจ้ซ้าလိုက်တာဆိုရင်အခုတလားကို9000ဘတ်ဝင်းကျင်ရရှိနေပါပြီ။သူ့လိုကျင်တာ2000ပဲ။เนาะအဲ့တော့ဒီနေ့သူစီးပွားရေးလောက်ကင်နေဆိုတာဟာအသက်ကြီးပြီးအချိန်မစီးတဲ့သူမဖြစ်ရလေအောင်။အသက်ကြီးလာတဲ့နေ့ညီကိုမောင်နှမတွေကိုဝင်တော့ဝင်ပို့မဖြစ်ရလေအောင်။ဟုတ်လား။နိုင်ငံကိုဝင်တော့ဝင်ပို့မဖြစ်ရလေအောင်။ကူညီနေတဲ့သူတွေရှိနေတဲ့၍ဒုက္ခရောက်တဲ့သူတွေရှိနေအောင်ပါပဲဒါပေမဲ့ကူညီတဲ့သူတွေဘလောက်ချီချီဒုက္ခရောက်တဲ့ထဲမှာငါမပါရဘူးဆိုတဲ့ကိုကိုကိုယက်တီနိုင်မဲ့သူတယောက်ဖြစ်ပါလေအဲသူကတော့မောင်လေးဆိုင်းမွန်းလို့ခေါ်ပါတယ်ချမ်းတိုင်းရင်သားလေးပဲဖြစ်ပါတယ်စီးပွားရေးလောက်ကိုင်းတဲ့အချိန်တွေကယုံကြည်မှုအပြည့်ရှိတယ်ရိုးသားတယ်အေးဆေးတယ်စီးပွားရေးကိုလောက်ကိုင်းလိုက်တဲ့အချိန်လိုက်တိုင်းမှာအပလိုင်းဆင်းဆင်းနဲ့ပူပေါင်းပြီးတော့ယုံကြည်မှုအပြည့်အဝရှိတဲ့သူတယောက်ဖြစ်တယ်ဘလို့ပဲတင်တင်လက်တွေ့လိုက်လုံနိုင်တဲ့သူတယောက်ဖြစ်တယ်မြန်မြန်ဆန်ဆန်နဲ့အောင်မြင်လာတဲ့နေရာမှာပါတယ်မဇ္ဈိမနိုးစ조사တဲ့အခါမှာသူတို့ကိုယ်တိုင်လည်း조사မယ်မကြံခဲ့ဘူးကျွန်တော်ကိုလည်းမချန်ထားခဲ့ပါနဲ့ဆိုပြီးယုံကြည်မှုအပြည့်နဲ့အမိလိုက်လာခဲ့တဲ့ခေါင်းဆောင်တယောက်ဖြစ်ပါတယ်သူကတော့ညီမလေးဇင်ွယ်လို့ခေါ်ပါတယ်ရခိုင်တိုင်းရင်းသူလေးဖြစ်ပါတယ်ဒီထဲမှာရခိုင်နေပါလားရှင်ပါတယ်ရခိုင်တိုင်းရင်းသူလေးနော်စ조사ကျင်လိုက်တာအခုလိုအချိန်ခါမျိုးမှာမြန်မာနိုင်ငံမှာရခိုင်ဘက်မှာအခက်အခဲမျိုးစုံရှိတယ်ငါဒီနေ့ယက်တီနိုင်တယ်ငါရခိုင်တိုင်းရင်းသူတိုင်းရင်းသားတွေကိုပြန်ပြီးကူညီနိုင်အောင်ငါစ조사မယ်ဆိုတဲ့သူလေးပဲဖြစ်ပါတယ်ရောဆက်ဆက်သမောစီပွားရေးလောက်တယ်ဆိုတာဟာကိုကြိုးအတွက်မဟုတ်ပဲလူအများကိုကူညီနိုင်ဖို့ဖြစ်တဲ့အတွက်ဒီနေ့ရခိုင်ပြည်နယ်ကြီးတစ်ခုလုံးเนาะရေဘေးကြောင့်နဲ့အခက်အခဲဖြစ်နေတဲ့အချိန်မှာပို့ပြီးစ조사ရမယ်ငါအောင်မြင်မှဖြစ်မယ်ဆိုပြီးတော့ဆုံးဖြတ်ချက်ချပြီး조사နေတဲ့လူငယ်လေးတယောက်ဖြစ်ပါတယ်အဲသူကတော့မောင်လေးအောင်ပို့ရှစ်လို့ခေါ်ပါတယ်နေစာအလုံးမှာအများကြီးအချိန်နေကြအောင်လုပ်ခဲ့ပေမဲ့လို့ဘဝတစ်ခုလုံးမပြောင်းလဲနိုင်ဘူးဆိုတာကိုသိလို့ပိုက်ဆံအိတ်ဆက်ကတိပိတ်ခဲ့တဲ့အချိန်မှာပိုက်ဆံမချိတဲ့ကြားထဲကအတိုးယူပြီးပိတ်ခဲ့တဲ့သူတယောက်ဖြစ်တယ်။အဲ့ဒီလိုအတိုးယူပြီးပိတ်ခဲ့တဲ့အချိန်မှာငါပြန်ပြီးပေးနိုင်မယ်တေးကြတဲ့နှစ်လတွင်းထဲမှာပြန်ဆက်နိုင်မယ်ဆိုတာကိုယုံကြည်တယ်အဲ့ဒီလောက်ထိဆက်ဆက်သမောမှာယုံကြည်ပြီးတော့စ조사ခဲ့တဲ့သူတယောက်ဖြစ်တယ်ဒီနေ့ဒီချိန်ဒီအဖွဲ့စည်းကအားကိုးရတဲ့သူတယောက်ဖြစ်တယ်အဖွဲ့စည်းအတွက်အကျိုးပြုတဲ့သူတယောက်ဖြစ်တယ်ပြုပြင်ပြောင်းလဲခြင်းစိတ်ရှိပြီးမြန်မြန်ဆန်ဆန်ပြုပြင်နိုင်တဲ့သူတယောက်ဖြစ်ပါတယ်သူကတော့ညီမလေးနီလာအောင်လို့ခေါ်ပါတယ်စင်ကာပူနိုင်ငံမှာနေတယ်စင်ကာပူနိုင်ငံမှာအိမ်ဖော်အလုပ်တွေလုပ်တယ်လုပ်ပြီးတော့သူများခိုင်းသမားတွေကိုလုပ်တယ်ဒါပေမဲ့သူကပျော်ပျော်ပါပါနေခြင်းနဲ့သူတယောက်လွတ်လွတ်လပ်လပ်နေခြင်းနဲ့သူတယောက်အဲ့ဒီလိုမျိုးနေတဲ့အခါမှာဆက်ဆက်သမောစီးပွားရေးကိုဝင်ရောက်လုပ်ကင်ပြီးတော့ပလက်တီနမ်ဆိုတဲ့ရာထူးရရှိတဲ့အခါမှာငါလိုခြင်းတဲ့ဘဝဟာသူများအိမ်ဖော်မှာနေရတဲ့ဘဝမဟုတ်ဘူးဒီနေ့ငါရဲ့ appline နေနဲ့နီးတဲ့နေရာမှာထိုင်းနိုင်ငံမှာငါကိုယ်တိုင်သွားပြီးစ조사မယ်စင်ကာပူမှာရှိနေတဲ့မြန်မာနိုင်ငံသားတွေကိုနေစားအလုပ်ကရုံးထွက်နိုင်အောင်ပြန်ကူညီမယ်ဆိုပြီးရောက်ရှိလာတဲ့ညီမလေးနီလာအောင်ပဲဖြစ်ပါတယ်အဲဒီညီမောင်လေးရလည်းပဲချမ်းတိုင်းရင်သားလေးဖြစ်ပါတယ်အဲ့တော့သူတို့ဒီစီးပွားရေးကိုလုပ်တဲ့အခါမှာချမ်းတိုင်းရင်သူတိုင်းရင်သားတွေအားလုံးလူအများအားကြအတူယူစရာကောင်းအောင်စ조사ပြရတယ်ရှင်သူတို့ရဲ့ slogan ဟာဆိုရင်ငါတို့ချမ်းတိုင်းရင်သူတိုင်းရင်သားတွေအုပ်စုလိုက်အဖွဲ့လိုက်စံပြဖြစ်နေစ조사မယ်ငါတို့စ조사တာကိုမြင်ပြီးတခြားသောတိုင်းရင်သူတိုင်းရင်သားတွေအောင်မြင်စေရမယ်ဆိုတဲ့စိတ်ထား slogan ပဲဖြစ်ပါတယ်ရှင်ဒ
ดีโลใส่มวยปีรอโจซากเร่ดูดียาวพี่บาร์เร่ดีนี่สัสสมอสีบ้าเย่มาวันยาวลาบีสุราเน่เต็ดเต็ดตัดหลังหลังป้าป้าสมัยจ้าจ้าเลนี่เม่ดามาดานี่ลูมยาอาจาร์เร่ดูพี่เม่สบีโรมาอเมียร์สีบ้าเย่สันสันนี่ดัดเด็ดดูดียาวพี่บาร์ตัวเราเนี่ยมาเลยสันนัทวีโลขอบาร์เลยเนี่ยมาสันนัทวีอาสโลชินโฮเจนงะเนาะเนี่ยมาในงานตาอเมียซูเนี่ยเร่ก้าวโลขอเร่จัตตาเสยงไอ้โลจัตตาเสยงมาสโลชินบลาทีดาวอโลโลยาเลยส่วนชีดาวเตเลตเตอโลโลยาบามยานโลโลเยเกเร่กันยาบามยานโลโลชีดาวเตเลตเตกูซาตัวเดทีดาวมาตุโลเคเร่ไอ้โลอลุ่ดาวเนสาอลุ่มาตูเล่าเย็นเล่าเย็นเนี่ยลีสต์แต่เด็กคนน่าท้องเนี่ยข้ามาเฮ้ยทีนี้งาบุว่าจีก้าดีเจต้าเสยงเนี่ยมางาไปสลายรอมาละงาบุว่ามาดีแท้ทวันเนี่ยมันชีดอบุว่าลุ่มยาวแต่เนี่ยมันชีดอบุละไอ้ลุ่มน่าท้องเย็นเนี่ยอาไปสกาเปียวเร่ตูเร่โอจ้าตัวเร่ข้ามางาไม่คลีเดียวทีนี้มารองาบุว่าส่งเอางาไม่เนบุเตจาเร่งายงทวันไหมงายงทวีบีสัสสมอสีบวายมาแต่แกกูนี่เนี่ยข้าวสาวเนี่ยนี่นามาเนบีโจซาเมโซบีบางเขาเด็กก็ยาวลาบีโจซาไล่เด็กค่ะสีบวายมาเอาเมียเนี่ยยามาเลี้ยงพี่ป่าเร่อกบว่ากูเนี่ยมันเนี่ยเนี่ยอะไรมาเล่าเด็กค่ะได้ชาดอดูเรตัวสามยาพี่บาร์เลยตัวชดอดูเรส่วนอัตแอนดี้ที่ใครเดาเราดีเราเนียร่าเรามากบว่ามาดีโลเนียมโยมาเป็นงานเนียไม่ละเนาะส่งตายมาลาสบีด้วยนี่เรดูเรพี่เดาดีเนี่ยมาสนาด้วยลมโยด้วยตาไม่ส่วนเลสีบัวเทียมจีตาเรบัวกูยุ่ยเชนไนมาพี่บาร์เลยชดตัวลูดามันไม่รู้พี่ตัวเนาะดูสุเลยไหมดีซีมาเยี่ยมมาเมื่อยังเล่ากันแล้วเนี่ยมาในงานงานเนบีโร่โจซาร์เรดูที่เอาพี่เต้เมื่อมาในงานมาเนบีโร่ไลน์เนมก้าวเส้นมาปีเร่จาร์เรียเนโจซาร์เร่แค่เรื่องมีอาชีพเร่แต่เอเยียยาโยฉันได้ยินท่าพี่เต้ด้วยประมาณสักปีเล่มาพี่โอต้าตายโยเนาะถ้าเรื่องแค่เรื่องมีอาชีพเร่เท่ามาแค่สุราพี่ต้นน้ำหอบผู้เนาะเอ็ดแค่แค่กูเอาเงินเอาลูกไปไหนเนี่ยเขาจะเอาเนี่ยนิสเนี่ยเดสัสสมอคอมนี่ชีเดตุลเนี่ยตุงาพาวเวปูพาวบีเล็ดตัวโจซาเมสอบีโรมาโจซาเกเรตุเดียวพี่เดอไปไลน์สุราฮาดีซีพายสันลูกเดชเองเนี่ยก็ทวดวาระเบนียามาไลส์เวียมันนามดีอไปไลน์ไม่ชีเบเอาเงินเอาโจซาเกเรตุเดียวพี่บาร์เรชินตัวเราเนี่ยมาเลยอาจิงลูกขอบาร์เลยเนาะสิงคโปร์นั่งมาชิบาร์เลยเงยยวยเลยเนี่ยมีบาร์เลยก็ตาเลยนี่ก็มองน้ำมาเลยตาเลยแต่ที่ก็ส่วนดีซีบอยลูกพงมาไก่ยาบุสบีอเมนทอตาเลยพงไก่เยี่ยมเนี่ยมาปีที่เปียงปูเมสบีพี่ร่าเรามาตู้เย็นน่าเด็ดเชิงไอเด็ดเชิงเลยเดี๋ยวมาแต่ที่มันตีเอาแต่ที่มันจ้าเอาพงโคไก่บีโรดีซีบ้าเยกูเอาไม่เอาลูกแค่เด็ดตุ๊ดยาวพี่เด็ดข้าวซองเนี่ยแอปไลน์เนี่ยเวเนี่ยเป็นแม่ลูกยองจีมูบีเนี่ยโจซาร์เลยเตยูมูบีเนี่ยโจซาร์เลยนากันซิงเนี่ยโจซาร์เลยเลเจนเตยูเด็กข้ามาดูมีอาเทตต่อเอาเตยูเด็กตุ๊ดยาวพี่เด็ดถ้าจำมาลูกสิงคโปร์นั่งมาเนบีโรเอาไม่แก่เลยยามาลีอาจิงเมพี่บาร์เลยตัวเรามังลีพิวท์แทบไปลูกขอบาร์เลยลุงเอปีปีเอเอซีซีพ่อพ่อบ้าบ้านเอเจเน่ตัวเล่นเล่นเอเจเน่ตัวเจเน่ลาเจเน่อพยอบ้าใจเดสัสสมอสีพ่อเยกูอเล่ขยี้เดใจลูกวิ่งเอาลูกกันเกเรตุ่ดียาวพี่บาร์เลยสัสสอร้องว่าจะไปไหนงานอเล่ขยี้เดใจจ้าลาเช่เองกันลาอเล่ขยี้ใจลาแม่เนี่ยจะโชว์ตัวดูเรลีสแต่ลาหน้าท้องเนี่ยขามาดีเล่ขยี้เดงารู้ตัวไหนบ้ามล่ะฮกก็ฮกบ้ามล่ะไอ้ลมโยตุยเรดูป่าเลยถ้าเป็นแม่มองลิพิวแทบไปจ้ารอไอ้ลมหอบูไอ้ดีโลอะไรขี้เรื่องงาป่าเอาโจซาแม่สบีโจซาเกเรดูเดียวพี่ป่าตัวเราเนี่ยมาเลยเนาะมอนตายเงินดูเลยเดียวพี่ป่าออนไลน์มายันเนี่ยมาตุ้มยานขาเร่ลาลาป้าป้าเนี่ยวิดีโอไฟเนี่ยใหญ่โจซาจ้าเร่เล่าจ้าเร่ตัวก็โหตอนเรามาราบาชยาเรดูที่เอาพี่เด้เอ๊ะ
ไอ้ลูราบาเชียร์เรบว่ามางามเนจิมูตาเป็นแม่เพื่อเมรินีโกมาวนมาเรียรอราบาเชเดนิยามาชีเดเพื่อเมโรมัตีเดชาเรียเนบิโรบ้ามาท้าวทามชีเบเนบังเอาโกเตียวเทโคบีตัลลาเรตุเดียวเพื่อสีพายเอโกลูกเชนลุนลุดีสีพายเอมาอามีเชนลุนลุเนาะก็เพราะว่ามามีตาจูเรนีมาเลเรมีอาชีพเด็ดด้วยนีมาเรียเชกันเนสัมผัสมาเตียวพี่ยามเองเพื่อเมื่อโกเปียบีพิจูนายเนี่ยดูเตียวพี่ยามเองสบีจูซากเรดูเตียวพี่บาร์เองโอเคตุนามีนีมาเลเนเลอูลูกขอบาร์เองออนไลน์มาตุ้มยานการีลาลาปะปะช่อช่อมอมอลินเนี่ยนี่อะไรส่วนตุ้มไอ้ลมโยบว่ามาเตตตตช่อช่อมอมอขันขันยันยานเนี่ยนี่อะไรลูกตาลูกชินเนาะสมัจจานเนี่ยนี่จีเนี่ยขันกองกองลินเนี่ยนี่จีเนี่ยยี่เกติตาลินเนี่ยนี่จีเนี่ยเอ้ยอากงลินเนี่ยนี่จีเนี่ยทับไปไหมรับอาชีพอะไรบวมพี่เด็ดด้วยไอ้ลมโยนี่กูไม่ยานลูกยงทวลากเรดูเดียวพี่เด็ดอะไรทีเนี่ยมันต้องไหนชาปยาตัวเรดูเรียห้าส่วนยี่ตลาดกูเวงเวงงาตองตะเต็งนะเต็งตงเต็งเลเต็งงาเต็งยานี่เรดูเรียพี่เด็ดนั่นเมรีก็เลิกเดียวทีเนี่ยมามองลินยามาเรดูกูพิจารณาค่ะตัวเรดีสีบวายมาอามีนลาเรสุราฮะตัวโกดายอัตวิจงนี่อันยาจีสิเกลูล่ะตุโรมาเย็นนี่เลยอันยาจีสิเกลูล่ะตุโรมากุญีป้าบริเวณดูเลยอันยาจีสิเกลูล่ะอับเยมามาฮอบูตุโรโกไรเอาเมียนจินเซชิลูเอาเมียนเกล่ามาฮอบูล่ะฮอบเดอไอรอเอรีเอาเมียนจินเซสุราฮะประตูเล่าอยู่อะไรเลยมิมิโกไรแม่เล่าอยู่อะไรฮอบเดนอตุมยาตะกาเล่าไปเล่าไม่ยาบาบูทีนี้น้าท้องบีเปลี่ยนตัวเร่มองเงี้ยมองเงี้ยเลยดิอ้าวเนาะดีสิบวายมาลาเลลาเรลูเตทีนี้มาลาเรลูเตคลีรีเล่ท่ามาทีนี้มาลาเรลูเตคลีรีเป็นยาวสิเลยใช่ทีนี้มาลาเรลูเตโอเคหนึ่งยาวสองยาวสามยาวห้ายาวหกยาวคนหนึ่งยาวโอเคปะไอ้ที่คนหนึ่งยาวเชื่อกูทว่าบาเช่ไม่ใช่ไหนเล่าสองเล่ปีบาไโอเคคนในยาวเนาะโซนวันเลท่าซัสเซสมองกงนี่มายาวอ่ะกางซงพี่บีลูไดชาวเวลูไม่ยาได้สับยาสองเกมเอาทีนี้มาดูเลยเบเดสเปียเกลีฮะขณะกูมาชินเนี่ยจีด้วยเนาะเปียกผู้เป็นหอบบ่าวอัตวิขอโอ้หน้าเทมาแต่เนี่ยจีด้วยกูชอบไปไหนมาเลยเซียเนี่ยบัวกันเนี่ยลุ่มยาวไหนมาเลยดีสเปียเกลีเดมาบัวจะคุ้นลงเปียกเล่นไหนเนี่ยคุ้นแล้วนี่ป่าเลยดีสับยาเกลีเดมามีตาจูโกกางกางมุมท่านไหนเนี่ยคนหลังนี่ป่าเลยดีสับยาเกลีเดมากูบอกว่ากูมีมาเอาตามบูชีเดดูเดียวพี่เอาเย็ดที่ไหนเนี่ยกงติขาเรป่าเลยดีสับยาเกลีเดมาลูกมีอ่ะกูกูยี่เป็นไหนเนี่ยคนเย็ดเรป่าเลยดีสับยาเกลีเดมาพี่ไม่เรียกพี่ยงเนี่ยป่าเลยดีสับยาเกลีเดมาอันนั้นก็มาชีเรลุงเอเรียมยอนลินเจติปาเรเช่นอะไรมีเอาจีได้ยังไม่เนาะสับยาตายเลยได้มันไหนโน่ฮะอพอยันเนี่ยเปล่าหรอผู้แต่แกตุ้ยแต่แต่ดูมาแต่แกยาละสัสสมอสีบวายฮะตีดูพอซะมันตีดูจอดว่าพี่โลตีโลเรบวานเรียมเลนเรดูเรอมยาจีชินเราโกตีตบาลเลยเนี่ยดีโลเรลาเลลาบีเปียกตัวซาเรดูเรอมยาอีเวเนาะอะรอตูโลบโลตวยเลยอ๋อซัสซัสมอซีปวายีฮาซียาวยาราเลปิสซีเวยาราเลลูขอยาราเลโลกอีเดมาซียาวเนดูเนซีเวเรดูบดูชันดาเลตวยล่ะตะตะลงซีเวดูผิดฉินดาล่ะโกดายทุบโลไม่ได้ทุบกงปิสซีเดเฮาได้มะล่ะก้าฤโกทุบไหนล่ะ
เลี้ยงยันเอกทั่วแต่ละสังเกตเอกทั่วแต่ละเนาะเองก็สาวเด็กทั่วกลุ่มพี่สี่เด็กทั่วแต่ละแต่ไม่เมื่อไอ้พี่สี่เด็กโกโลเจนเนมาละแต่ส่วนใหญ่เนาะที่เนี่ยทั่วกลุ่มพี่สี่เด็กโกเปียยองได้ยามาบ่ตบบ่าวล่ะชิลูมาขอเจมูลูขอยาได้ลงมาหอบูเด้เนาะลูขอยาได้ลงมาไม่ลงเชมูเด้ลูโซราบดูโอขอราเลยมันไหนเนาะที่นี่ล้ำมามาก้ามองบีตัวเด็ดไลน์กาตมาเร็วขอราล่ะมาขอบูตุรกูขอเย็นมันไหนเนาะไลน์กาไม่ซีอาเป็นในมาบ่เตสีตมาเร็วมันไหนเนาะมาขอบูตุรกูขอเย็นมันไหนเนาะเตสีไม่ซีอาเป็นในมาบ่เฮ้ล่ะสัสสมอสีบวายฮะตัวบีดอเมียนบีดอเล่ายองเลนเนี่ยไม่ยาบูตะเกะตัวจ้าจ้าเล่ลามาเยอมเยอมเนี่ยเล่าเห็นสัสสะสมอยงไหนยงใช่มั้ยเพ็ดตัวได้ดูเลยอมายอกลงไดมงผิดกว่ามาบ่อะแล้วต้วยยงเยยงเลเนี่ยเล่าโลย่าดาบ่ฮู้ผู้อต้วยจ้าๆเล่ล่ะมาเล่าโลย่าดาบ่ฮู้ล่ะဟုတ်တယ်အဲ့တော့စัสสะสมอซีบွားเยมาตะชู่ซัวတော့เลยถั่วตัวได้ดูเลยရှိတယ်ตะตองยะบีถั่วตัวได้ดูเลยရှိတယ်เตจ้าได้หมองเล้งญาติเลยโหมัดทาบาตะตองยะบีถั่วตัวได้ดูหาสัสสะสมอเจ้าโกตะตองดำเมติดตัวดาบา2000ยาบีถั่วตัวได้ตัว2000ดันเลยเป้ตีตัวดา3000ยาบีถั่วตัวได้ตัว3000ดันเป้ตีตัวดาซัสเซสมอมาอกั้นตะไม่ชิบ่เป้ดาเป้ดาหมอบูล่ะตูรุบ่าโลไม่อยู่ตัวดาแลงาตีบีงาตับบีโซเรใส่เนถั่วตัวจาดาဖြစ်တယ်အဲ့တော့ဒီနေ့မန်းစုလိုင်းเป้တဲ့စက်ပြာကလေးဟာတံဘိုးကြီးလာပါတယ်ဈေးနှုံကြီးတာမဟုတ်ဘူးတံပိုးကြီးတာပါဒီထဲမှာမန္တလေးရဲ့စေတနာမေတ္တာတွေပါတယ်မောင်လေးညီမလေးတို့ကိုဆက်ဆက်စမောစင်ပေါ်မှာဒိုင်းမွန်ဖြစ်နေမြင်ခြင်းနဲ့နော်အောက်ကခေါင်းဆောင်နေရတော့မနာလို့ဖြစ်နေတော့မှာသူတို့ခြာဝဲတယ်ခြာဝဲလို့မရတွေ့လားဆက်ဆက်စမောကခေါင်းဆောင်နေဟာကိုမရနိုင်အောင်မလူတစ်တယ်ကိုပေးတယ်ဟုတ်တယ်မလားအဲတကယ်တမ်းကျတော့ဒီစက်ပြာတွေလိုချင်လို့အသေးတမ်းပဲနော်ဒါပေမဲ့မဆိုင်တော့ကမဆိုင်တော့ဘဝမှာအာပြည့်ပြည့်စုံတဲ့အရာတွေရှိနေပြီအဲ့တော့ဒီနေ့မောင်လေးညီမလေးတို့ကိုဒီလိုမျိုးဘဝအတွက်နော်ချိတ်ဆက်ပေးလို့ရတဲ့အရာတရားခင်းပေးတာလမ်းခင်းပေးတာဖြစ်တယ်เนาะเปลี่ยนพี่တော့ຕົງជីပါຕົງជីပြီးတော့ໃຈတယ်ဆိုရင်ဒီຊີບွားရေးဟာຍ້ານລွယ်တယ်ກို့ລົມမျိုးຢີຊູ້ແດ່ດູດີບໍ່ຊິຫຼາຊິແດ່ဆိုရင်ປ່ຽນພີ້ໄມ້ເສັດໄປປ່ຽນບ ્યો ປ략ໄປດາເບນໍລູຂໍຢາດາແຊັດສຽາຫມໍບູກ້ອງແດ່ອເລົກກໍຂໍລົ່ວຫາດາເລຫົດແດ່ບໍ່ຫຼາມາກ້ອງແດ່ເນຍາດາມາຂໍແດ່ດູດີຊິແດ່ຫມໍບູຫຼາເອຊິແດ່ກູວ່າກ້ອງແດ່ດີໂຫກ້ອງແດ່ເນຍາໂຫຂໍດາຂໍແຍ່ຢາມેນໍພົ່ງຍີ້ຈ້ອງມາຕຍາຕ້ວຖ່າຍມેຕຍາຕ້ວນາມેອຫຼູລົ່ມມેနော်မခေါ်ရဲဘူးလားကိုတငယ်ချင်းနေဘာလို့လဲသူ့ကိုကုသိုလ်ရစေခြင်းလို့ဟုတ်လားအဲအခုဒီနေ့သူများတကားတွေအပြင်မှာဟောပတ်စံနေဝေနေတယ်ကိုတငယ်ချင်းနေကိုခေါ်ပြီးမသွားဘူးလားဘာလို့လဲသူ့ကိုရစေခြင်းလို့အဲ့တော့အဲ့လိုမျိုးရစေခြင်းနဲ့စိတ်တွေနဲ့ခေါ်ရမှာဖြစ်တယ်နော်အဲ့လိုမျိုးကိုစီမှာသူတို့ကိုပေးစေခြင်းနဲ့အရာတွေရှိနေတယ်ဆိုရင်သူတို့အတွက်ရစေခြင်းနဲ့အရာတွေနော်ကိုသွားပေးရင်လည်းကိုကသူတို့ကိုပြောပြပေးရမှာဖြစ်တယ်အဲ့တော့သူတို့မယူခြင်းဘူးဆိုရင်လည်းဘာဖြစ်လဲကိုစိတ်ဓာတ်ကြစရာလို့လားမလိုဘူးသူတို့မယူခြင်းဘူးဆိုရင်လည်းပဲသူတို့ဘဝမှာသူတို့ဘဝအောင်မြင်နိုင်တဲ့အရာကိုသူတို့ညင်းပယ်တာဖြစ်တယ်ကိုကသူတို့ကိုအောင်မြင်မှုတွေသွားပေးတာဖြစ်တယ်နော်စိတ်ဓာတ်ကြစရာမလိုဘူးအဲ့တော့ဒီနေ့မောင်လေးညီမလေးတို့ဒီနေ့မှာဆက်ဆက်စမောထုတ်ကုန်ပစ္စည်းလေးတုံးဆွဲပြီးတော့ဒီပစ္စည်းလေးဘယ်လိုတုံးရတာလဲသိလားမသိဘူးအဲဘယ်နေရာမှာတောင်းရလဲသိလားမသိဘူးโอเคဒီနေ့ထောက်ကုံပစ္စည်းရဆိုလို့ချင်းအာခနာကိုမနော်ကြီးညော်တွေအကုန်လုံးကိုအာပျောက်စေတယ်ကြီးကြီးဆိုတာရှိတယ်လေလူတိုင်းဟုတ်တယ်မလားအမ်ပြီးပြီဆိုလို့ချင်းဒီနေ့ဒူးစစ်တွေမဲတာတွေတောင်စစ်တွေနော်အဲဒူးစစ်တို့တောင်စစ်တို့လေဘင်းတို့ဂျိုင်းတို့နော်မဲတဲ့နေရာပေါ့ဘယ်နေရာမဲလဲမဲတဲ့နေရာမဲတဲ့နေရာကိုလိမ့်လို့ရပါတယ်ပြီးရင် तू ကပထမနေ့တရက်ထဲမှာပဲရေချိုးတယ်တခါပေါ့တခါချိုးတဲ့ထဲမှာပဲခနာကိုထဲမှာ36ရာခိုင်နှုန်းအနေနဲ့ကြီးညော်တွေကင်းစင်သွားတယ်နှစ်ခါချိုးလို့ချင်း90ရာခိုင်နှုန်းသုံးခါချိုးရင်ကြီးပြောင်ပြီပေါ့ကွယ်နော်
ไอ้ลมโยบิลุชินเลยตูก็เนี่ยเนี่ยหน้าตายาดาหมอบุเนาะขณะกูตายาดาဖြစ်တယ်အဲ့တော့ဒီလိုမျိုးစက်ပြာဟာဆိုရင်မဆိုင်တို့မြန်မာပြည်သားတွေအတွက်အရန်လိုအပ်ပါတယ်ဘာလို့လဲဆိုတော့ခဏကိုမှာချွေးထွက်ပြီးတော့တနေကုန်အလုံးလုံးရတဲ့သူတွေအတွက်လိုင်းကားတွေဘာတွေစီးတဲ့အခါကြလို့ရှင်မနေ့ခင်ဒီစက်ပြာလေးနဲ့ရေချိုးပြီးတော့လိုင်းကားစီးသွားမယ်ကိုခဏကိုမှာအနံ့အသက်ဆိုးတွေကင်းစင်သွားမယ်မကောင်းလားကောင်းတယ်ပတ်ဝန်းကျင်ကိုလည်းကာကွယ်ပေးတယ်နော်မဟုတ်လို့ရှင်ပတ်ဝန်းကျင်ကနေပြီးတော့လက်မြောက်ပြီးတော့လိုင်းကားစီးတယ်လိုင်းကားစီးတယ်ဆိုတော့နိုင်လိုက်တော့ဂျိုင်းတော့တားစိတ်ညစ်ရတယ်ဟုတ်တယ်မလားပေးကျင်လိုက်တာနော်အဲအဲ့လိုမျိုးအဲ့တော့ဂျိုင်းချွေးစော်နန်တဲ့သူကိုသတိရလိုက်ပါပြီးရင်ခြေထောက်မှာဖနက်စည်းတဲ့အခါကျလို့ရှင်ဘိုးဖနက်မှာတားနန်တယ်နော်တမဆိုင်လုံးဝမခံစားနိုင်ဘူးအဲ့ဒီဖနက်အနန်တာလေနော်အဲ့လိုမျိုးအနန်ဆိုးတွေရှိတဲ့သူတွေနော်ဒါတွေကိုအရန်ပျောက်စေပါတယ်ဒီနေရာမှာခြေထောက်တွေကိုတိုက်မယ်ဖနောက်နေနော်လည်းမျိုးကြီးနေပေါ့သုံးပေးရတာဖြစ်တယ်တကယ်လို့သုံးပြီးတော့ကြိုက်တယ်ကောင်းတယ်ဆိုလို့ရှိရင်ကိုယ်ပတ်ဝန်းကျင်တော့မှရှိတဲ့သူဘသူ့ကိုပဲဖြစ်ဖြစ်ပြန်ပေးပြရမယ်နော်မျှဝေရဲလားမျှဝေရဲတယ်အေးသွေးကောင်းပြီးတော့ဈေးနှုန်းတက်တာတော့ကုန်ပစ္စည်းဖြစ်တယ်မဟုတ်လို့မြန်မာပြည်သားတွေအတွက်အရန်ကောင်းတဲ့ပစ္စည်းဖြစ်တယ်ဒီပစ္စည်းတွေဟာပုံမှန်ဆိုရင်နီးစပ်ရဈေးဆိုင်တွေမှာမဝယ်ဘူးလားဝယ်တယ်အဲ့တော့ဒီစက်ပြာတခဲလေးကနေမောင်လေးတို့ညီမလေးတို့ဘဝကိုပြောင်းလဲပေးနိုင်မှာဖြစ်တဲ့အတွက်အဲ့တော့ဘဝပြောင်းလဲနိုင်တဲ့သူတွေဖြစ်ကြပါစေလို့ဆုတောင်းပေးပါတယ်ကျေးဇူးအများကြီးတင်ပါတယ်ရှင်အဲ့တော့ဒီနေ့ list တဲ့စီနီတွေပြီးဆုံးပါပြီ MC ကိုဖိတ်ခေါ်ပါတယ်ဒီလိုမျိုးဖွင့်လန်းတွေကိုလာရောက်ပြီးတော့မျှဝေပေးတဲ့အခါမှာဟာတိုက်တယ်သဘောကျတယ်ဒီလိုသင်တန်းတွေကိုတက်ချင်လိုက်တာဒီလိုအောင်မြင်တဲ့သူမသနိုင်ချပြပေးသွားတာဒီလောက်လေးပဲလား success small company မှာမဟုတ်ပါဘူးနောက်ထပ်အောင်မြင်သူတွေအများကြီးရှိတဲ့သင်တန်းလက်မှတ်ကိုကြော်ညာပေးဖို့ MC ကိုဖိတ်ခေါ်ပါတယ်ရှင်